ရှတန် RFA ရဲ့ဒီနေ့ညနောက်ဆုံးရသတင်းတွေထဲမှာပြည်내ဝင်ကြီးခန့်အပ်မှုအပေါ် NLD ကိုယ်စားလှယ်5ဦးကန့်ကွက်တဲ့သတင်း RFA အဖွဲ့ဝင်တွေစစ်တွေကိုရောက်ရှိတဲ့သတင်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်မတ်လ26ရက်မြန်မာတက္ကသိုလ်1380ပြည့်နှစ်နေုံလာသက်12ရက်စနေနေ့ညပိုင်းဒေါ်လက်တေအာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေထုတ်လွှင့်နေပါပြီကျွန်တော်ကတန့်စီဦးပါကျွန်မသက်စုအောင်ပါဒီနေ့တို့တင်ပြတွေကိုစပြီးတော့ပြောပြပေးပါမယ်ရှင်ချင်းပြည်နယ်ဆိုရဖွဲ့မှာလစ်လက်သွားတဲ့စီမင်းတရားရေးလျှက်စစ်နဲ့ဆက်မှုလက်မှုဝင်ကြီးနေရအတွက်အစားထိုးခန့်အပ်တဲ့ကိစ္စနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တော်တော်များများကကန့်ကွက်ကြောင်းပြောပါရယ်လွှတ်တော်ကိုယ်စားလှယ်တွေနဲ့ညှိနှိုင်းတာမရှိပဲအထက်ကအမိန့်ကြောင့်ခန့်အပ်လိုက်တာဖြစ်တဲ့အတွက်ဒီမိုကရေစီမကျလို့မနေ့ကလွှတ်တော်စည်းဝေးကနေထွက်လာခဲ့တယ်လို့မင်းတပ်မြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတိတ်ထန်းကပြောပါရယ်အခုကထွက်တော်ကိုယ်စားလှယ်များကိုလည်းပဲထွက်တော်ဥက္ကဋ္ဌလည်းဖြစ်တယ်ပါတီဥက္ကဋ္ဌလည်းဖြစ်တယ်ဥစောဘွဲကကြီးတိုင်းဆောင်ရွက်မှုမရှိဖဲနဲ့အထက်ကအမိတ်နိုင်ငံတော်အတိုင်ပင်ခံနဲ့သူ့တမတရဲ့အမိတ်နဲ့ကျွန်တော်တို့ဒီစောထက်ကိုချင်းပြည်နယ်ဆော့တော်ဒီပင်နဲ့တာယာရေးဝန်ကြီးဌာနဝန်ကြီးအဖြစ်ခန့်နိုင်မယ်သူတို့ကအဲ့လိုတတ်မှတ်လို့ကျွန်တော်တို့ဒီလိုတတ်မှတ်တဲ့ဆုံးမှာပြောတယ်ဒီမိုကရေစီချစ်မှာအာဏာရှင်ဆိုတဲ့ပဟိုအာဏာရှင်ပြတ်ရောက်တယ်လို့ကျွန်တော်တို့ဒီမိုကရေစီမကျတဲ့အတွက်ကြောင့်မလို့လက်မခံနိုင်ဘူးဆိုမှကျွန်တော်တို့တောင်ပိုင်းထွက်တော်ကိုယ်စားလှယ်အားလုံးထွက်လာပါတယ်ခင်ဗျာပလဲဝရဲ့ကံပလဲရဲ့မင်းတိုက်ရဲ့တုံးဆမ်းရဲ့လေးညုံတွေကထွက်လာပါတယ်ထွက်တော်ကိုယ်စားလှယ်၅ရောက်ဖြစ်ပါတယ်မနေ့ကကျင်းပတဲ့ပြည်နယ်လွှတ်တော်အစည်းအဝေးမှာဦးစိုးထက်ကိုပြည်နယ်ဝင်ကြီးအဖြစ်အမည်စရင်းတွင်တွင်တဲ့အခါမှာမကျေနပ်တဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်၅ယောက်ကလွှတ်တော်အစည်းအဝေးကနေထွက်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းဦးစိုးထက်ကိုမနေ့ကအစည်းအဝေးမှာအမည်စရင်းနဲ့တွင်ပြီးတော့တခါလဲအတည်ပြုလိုက်ပါတယ်။ဦးစိုးထက်ဟာမြို့သားလွှတ်တော်ရုံးဒုတိယညွှန်ကြားရေးမှူးချုပ်တာဝန်ထမ်းဆောင်ခဲ့သူတဦးဖြစ်တယ်လို့ချင်းပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစိုးပွဲကပြောပါတယ်။ဦးစိုးထက်နဲ့အစားထိုးခဲ့တယ်အမျိုးသားလွတ်တော်မှာပြည်ပြန်လွန်ကြားကြီးမှုထုတ်လုပ်တယ်တသိလွတ်တော်မှာတော့အပြည့်ပြုတ်ပြီးဝန်ကြီးချုပ်ရတဲ့သမ္မတကျွန်းတင်တယ်လက်လက်သွားတဲ့စီရင်တရားရေးလျှက်စစ်နဲ့စက်မှုလက်မှုဝင်ကြီးနေရအတွက်ဦးစိုးထက်ဆိုသူကိုခန့်အပ်တာဝန်ပေးလိုက်ကြောင်းနိုင်ငံတော်သမ္မတရုံးကမင်းငါရက်ဆွဲနဲ့သတင်းထုတ်ပြန်လိုက်ပါတယ်ဦးစိုးထက်ဟာတက်မတော်မှာ29နှစ်ကြာတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးအငိမ့်စားဒုတိယဗိုလ်မှူးကြီးဖြစ်ပါတယ်2015ရွေးကောက်ပွဲနောက်ပိုင်းချင်းပြည်နယ်အစိုးရအဖွဲ့ကိုဖွဲ့စည်းတော့ကပြည်နယ်ဝင်ကြီးတွေဖြစ်ပြင်ပပညာရှင်တွေကိုခန့်အပ်ခဲ့ရမှာလဲလွတ်တော်ကိုယ်စားလှယ်တွေနဲ့တိုင်ပင်တာမရှိခဲ့ဘူးလို့ဦးတိတ်ထန်းကဆိုပါတယ်ချင်းပြည်နယ်အစိုးရအဖွဲ့မှာစီမင်းတရားရေးလျှက်စစ်နဲ့စက်မှုလက်မှုဝင်ကြီးတာဝန်ယူခဲ့တဲ့ Slide Asset ခင်ကိုသူ့ရဲ့သဘောဆန္ဒအလျောက်ပြည်နယ်ဝင်ကြီးရာဒူးကနေနှုတ်ထွက်ခွင့်ပြုလိုက်ကြောင်းမေလ18ရက်နေ့ကနိုင်ငံတော်သမ္မတကထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်ဟာခါမျိုးပြစီမံကိန်းဟာခါစည်းတီဆောင်ရင်းနဲ့ဖလန်းရေပေးရေးစီမံကိန်းလုပ်ငန်းတွေအကောင့်ထဲပေါ်ဆောင်ရွက်ရမှာတတ်မှတ်ချိန်အတွင်းအစဉ်ပြေချုံးမွေအောင်အကောင့်ထဲပေါ်ဆောင်ရွက်နိုင်ခြင်းမရှိခဲ့တဲ့အတွက်သက်ဆိုင်ရာပြည်သူလူထုတွေမှာအခက်အခဲတွေကြုံတွေ့ခဲ့ရတာကြောင့်တာဝန်ယူတာဝန်ခံမှုပြုတဲ့အနေနဲ့မိမိသဘောဆန္ဒလျောက်ယာရုတာဝန်ကနေနှုတ်ထွက်ခွင့်ပြုဖို့တင်ပြခဲ့တာဖြစ်တယ်လို့ဝင်းကြီးဟောင်းဆိုင်အက်ဆက်ခင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်ရှင်နိုဝင်ဘာလ3ရက်နေ့မှာကျင်းပမဲ့ဂျာပြက်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ပွဲလွှတ်တော်ကိုယ်စားလှယ်လောင်းလွေရဲ့အမည်စင်းတွေကိုလာမယ့်ဇူလိုင်လ2ရက်နေ့ကနေစပြီး10ရက်အတွင်းတင်သွင်းနိုင်ကြောင်းပြည်အောင်စုရွေးကောက်ပွဲကော်မရှင်ကမနေ့ကထုတ်ပြန်ကြေညာပါတယ်။ကိုယ်စားလှယ်လောင်းအမည်စင်းကိုဇူလိုင်လ2ရက်နေ့ကနေဇူလိုင်17ရက်နေ့အထိတင်သွင်းနိုင်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ဝင်ရောက်ရှင်ပြိုင်ပွဲကိုယ်စားလှယ်လောင်းအမည်စင်းတင်သွင်းလာတွေကိုပြန်လည်ရုပ်သိမ်းလိုပါကလည်းဇူလိုင်လ13ရက်နေ့နောက်ဆုံးထားရုပ်သိမ်းနိုင်ကြောင်းနဲ့ကိုယ်စားလှယ်လောင်းအမည်စင်းတင်သွင်းလာတွေကိုဇူလိုင်16ရက်နေ့ကနေ22ရက်နေ့အတွင်းစစ်စစ်သွားမယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ရဲ့ကြေညာချက်မှာပါရှိပါတယ်။ပြည်သူ့လွှတ်တော်အတွက်၄နေရာ၊အမျိုးသားလွှတ်တော်အတွက်၁နေရာ၊တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အတွက်၈နေရာ၊စုစုပေါင်းလက်လက်မဲဆန္ဒနယ်23နေရာအတွက်နိုဝင်ဘာ3ရက်နေ့မှာဂျာပြက်ရွေးကောက်ပွဲကျင်းပမှာဖြစ်ပါတယ်။လက်လက်မဲဆန္ဒနယ်မြေတွေကမဲပေးပိုင်ခွင့်ရှိသူစင်းတွေကိုလာမယ့်ဇွန်လကုန်ဇူလိုင်လဆန်းလောက်မှာတစ်ချိန်၊ဩဂတ်လမှာတစ်ချိန်ထုတ်ပြန်ပေးဖို့ရွေးကောက်ပွဲကော်မရှင်ကစီစဉ်ထားပါတယ်။အဲဒီဂျာပြက်ရွေးကောက်ပွဲဟာLRD ဆိုရတက်တန်းကာလအတွင်းဒုတိယကြိမ်ပြုလုပ်တဲ့ရွေးကောက်ပွဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလ1ရက်နေ့ကကျင်းပခဲ့တဲ့ဂျာပြက်ရွေးကောက်ပွဲမှာတော့လက်လက်မဲဆန္ဒနဲ့19နေရာအတွက်ရွေးချယ်ခဲ့တာဖြစ်ပြီးနိုင်ငံရေးပါတီ24ပါတီကကိုယ်စားလှယ်လောင်း88ယောက်နဲ့
တတိပုဂ္ဂလ98ယောက်စုစုပေါင်း95ယောက်ဝင်ရောက်ရှင်ပိုင်ခဲ့တယ်လို့ပြည်အောင်သူရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်ခင်ဗျာ။ပုံရဟန်းမင်းကြီးရဲ့အထူးကိုယ်စားလှယ်ရိုမန်ကက်သလစ်ခရစ်ယာန်ဂိုင်းချုပ်ဖုန်းတော်ကြီးချားစ်မောင်ဘုံနဲ့ပြည်တွင်းပြည်ပကဘာသာရေးကိုယ်စားလှယ်ဖွဲ့ဟာအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့မောင်တော်ဒေသကိုမနက်ဖြန်မှာတောရောက်လေ့လာကြမယ်လို့သိရပါတယ်။ဘာသာဝင်အသီးသီးရဲ့ငြိမ်းချမ်းရေးအတွက်လိလစူးစမ်းမှုလာရောက်တာဖြစ်တယ်လို့ဒီနေ့စစ်တွင်မျိုးကိုရောက်ရှိလာတဲ့ကိုယ်စားလှယ်ဖွဲ့မှပါဝင်တဲ့ဟာဂျီဦးအေးလွင်ကပြောပါတယ်။ကိုယ့်ရဲ့သာသနာဝင်များကိုပြန်ပြီးတော့မေတ္တာရပ်ခံလာလို့နော်စသဖြင့်ပေါ့လေအဲ့ဒီဥတည်ပညာတွေမျှဝေတာလို့ကျွန်တော်တို့လုပ်လို့ဆိုပြီးတော့ဒါပထမချိန်လာကျစားကြပါနော်ဒါကြအလိုက်မင်းကပုံကိုလည်းပြည့်စုံပြီအဲ့တော့ဒီကဒါပထမဆုံးချိန်လာနေတဲ့ဒါဒီလစူးစမ်းမှုလို့လာတာပါမြန်မာနိုင်ငံရေးကိစ္စကိုဘာသာရေးကောင်းဆောင်တွေဘက်ကအပြုသဘောနဲ့ဘလို့အထောက်အကူပြုနိုင်ကြမလဲဆိုတာတွေနဲ့ပတ်သက်ပြီးလာမယ့်အောက်တိုဘာလမှာနေပြည်တော်မှာညီလာခံတရက်ကျင်းပဖို့ရှိနေပြီးအခုခီးစဉ်ဟာအဲ့ဒီအစီအစဉ်အတွက်ပထမခြေလှမ်းတရက်ဖြစ်တယ်လို့လည်းဟာဂျီဦးအေးလွင်ကပြောပါတယ်။ဒီနေ့ရခိုင်ပြည်နယ်ကိုလာရောက်တဲ့ခီးစဉ်မှာဂျပန်နဲ့နော်ဝေနိုင်ငံတွေကဘာသာရေးကိုယ်စားလှယ်တွေနဲ့မြန်မာငြိမ်းချမ်းမြစ်တာဖွဲ့ကကိုယ်စားလှယ်တွေလည်းအတူပါဝင်ပါတယ်။ကိုယ်စားလှယ်ဖွဲ့ဟာဒီနေ့စစ်တွေမြို့မှာညအိရန်နာမှာဖြစ်ပြီးမနက်ဖြန်မှာမောင်တော်ဒေသကနေရာအချို့ကိုရဟတ်ရင်နဲ့တွားရောက်လည်လာကြမှာဖြစ်ပါတယ်။အဲ့ဒီကိုယ်စားလှယ်ဖွဲ့ဟာမနေ့ကနေပြည်တော်မှာနိုင်ငံတော်တိုင်းနိုင်ငံပုတ်ကိုဒေါအောင်ဆန်းစုကြည်နဲ့လည်းတွေ့ဆုံခဲ့ပါတယ်ရှင်။အိန္ဒိယမြန်မာနယ်စပ်မှာမိုးရစေဝါရောင်းဝယ်ဖောက်ကားမှုတွေများလာတဲ့အတွက်နှစ်နိုင်ငံသက်ဆိုင်ရာတာဝန်ရှိသူတွေပူးပေါင်းဖြေရှင်းဆောင်ရွက်ပေးဖို့အရက်ဘက်အဖွဲ့အစည်းတွေနဲ့ဒေသခံစုစုပေါင်း200လောက်ကတမူးမြို့မှာဒီနေ့ဆန္ဒပြတောင်းဆိုကြပါတယ်။မြန်မာနိုင်ငံဘက်ကနေဆက်မျိုးဖြစ်တဲ့တမူးနတ်ဖာလုံနဲ့အိန္ဒိယဘက်ကနေဆက်ဖြစ်တဲ့မိုးရီတို့မှာမိုးရစေဝါတုံးဆွဲတာရောင်းဝယ်ဖောက်ကားတာတွေများလာတယ်လို့နတ်ဖာလုံလူမှုကွန်ရက်ပရိုက်တာအသင်းနိုင်ကကိုမြတ်ထွန်းကျော်ကပြောပါတယ်။လူကြီးလူငယ်အဲမိုးရစေတုံးဆွဲတဲ့သူတွေကညာနေတော့ကြတော့ဒီအမျိုးသားရေးကိုပါချိန်ချောက်တယ်လို့ကြည့်နေရတယ်။တွေ့ရင်ရတဲ့အဆင်ဖြစ်နေလို့ကျွန်တော်တို့ရောဝိုင်းပြောကြတော့လောက်ကြတာ။နှစ်နိုင်ငံနေဆက်ကလည်းပဲအဲနှစ်မျိုးတစ်မျိုးလို့ဖြစ်နေတာ။အိန္ဒိယဘက်ကမိုးလင်းမျိုးနဲ့ကျွန်တော်တို့ဒီနတ်ဖာလုံနဲ့ CEO စီတန်းလည်းမရှိတစ်ဆက်တည်းတစ်ဆက်တည်းလို့ဖြစ်နေတာ။သွားခြင်းနဲ့ချိန်သွားလာခြင်းနဲ့ချိန်လာလို့ဖြစ်နေတာ။မိုးရစေသမားတွေကကြတော့လည်းပဲဒီကခုလူရက်ပြီးတဲ့ဆိုရင်ရောက်တော့ဟိုဘက်မှာသွားအဲလိုတုံးနေဆိုတော့ရောက်မလုံးကျုံတယ်လို့လည်းဖြစ်နေကြတာ။ဟိုဘက်ရဲ့အိမ်မှာလူမှုရေးအဖွဲ့အစည်းတွေရောဟိုဘက်ရဲ့အာဏာပိုင်အဖွဲ့အစည်းတွေရောဒီလိုတားဆီးတာမျိုးလုပ်စေခြင်းနဲ့အသည့်ရောဟိုဘက်ကိုရောကျွန်တော်တို့က message ပေးခြင်းနဲ့သဘောနဲ့အိမ်မှာဝိုင်းပြီးသုံးချကြတာ။တမူးမျိုးကအရက်ဖက်အဖွဲ့အစည်းတွေနဲ့ဒေသခံတွေအနေနဲ့အခုလိုမှုရေးစေဝါပြဿနာနဲ့ပတ်သက်ပြီးဆန္ဒဖော်ထုတ်တာပထမဆုံးအကျင့်ဖြစ်တယ်လို့သိရပါတယ်။ဆန္ဒပြသူတွေဟာမနက်9နာရီမှာတမူးမျိုးဗိုလ်ချုပ်ပန်းချံကနေစတင်လမ်းလျှောက်ခဲ့ကြပြီးမျိုးတစ်ဖက်ဖက်ကမှုရေးစေဝါကင်းစင်ဖို့ပြည်သူတွေအတူပူးပေါင်းပါဝင်ဖို့ပြည်သူတွေမှုရေးတွင်ပွားမှလွတ်မြောက်ရေးတမူးဒေတာအတွင်းမွေးရစေဝါပပျောက်ရေးစတဲ့ဆိုင်းပေါက်တွေကင်ဆောင်ပြီးစီတန်းလှည့်လည်ခဲ့ကြပါရခင်ဗျာလလတဲ့အာရှတန် RFA ရုပ်တံနဲ့ရေဒီယိုစီစဉ်တွေကိုတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ခုဆက်လက်ပြီးမင်းမြန်ချက်တွေနဲ့သတင်းပေးပို့ချက်တွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်ချင်းပြည်နယ်အစိုးရအဖွဲ့မှလစ်လက်နေတဲ့စီပင်သားရာရေးလျှက်စင်းတဲ့ဆက်မှုလက်မှုဝင်ကြီးနေရာအတွက်လက်ရှိအမျိုးသားလွှတ်တော်ရုံးဒုတိယညွှန်ကြားရေးမှူးချုပ်တာဝန်ထမ်းဆောင်နေတဲ့ဦးစိုးထက်ကိုခန့်အပ်တာဝန်ပေးလိုက်ကြောင်းနိုင်ငံတော်သမ္မတရုံးကမနေ့ကသတင်းထုတ်ပြန်လိုက်ပါတယ်။ပြည်နယ်ဝင်ကြီးခန့်အပ်မှုနဲ့ပတ်သက်ပြီးပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေကတန်းကွက်မှုတွေရှိနေပါတယ်။မနေ့ကချင်းပြည်နယ်လွှတ်တော်မှာဝင်ကြီးနာမည်စင်းတင်သွင်းစဉ်လွှတ်တော်အစည်းအဝေးကနေထွက်လာခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေကတဦးဖြစ်တဲ့မင်းတက်မြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတိတ်ထန်းကိုအားရပေသတင်းတော်မတ်တီဗီမင်းစင်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဦးတိတ်ထန်းတို့ရဲ့မနေ့ကဒီချင်းပြည်နယ်လွှတ်တော်မှာချင်းပြည်နယ်အစိုးရအဖွဲ့ရဲ့လစ်လက်သွားတဲ့ဝင်ကြီးနေရာကိုလေအစားထိုးခန့်ဖို့အတွက်ဆိုပြီးတော့ဟိုနာမည်စာရင်းတင်သွင်းခဲ့တယ်အဲ့လိုမျိုးတွေလုပ်ခဲ့တယ်ဆိုလို့ရှင်အဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းတော့ပြောပြရပါအောင်ဘလို့အခြေအနေတွေရှိခဲ့တာမျိုးလဲရှင်ကျွန်တော်တို့ချင်းပြည်ဝင်ကြီးရဲ့နေရာမှာဘလက်ဝါကနေပြီးတော့မှဒီ young energy တို့မှာသူတို့မဟုတ်လို့ပြောတယ်စောတက်ဆော်တဲ့လူကိုသူတို့ကဒီအမည်စာရင်းတင်သွင်းဖို့မနေ့ကရှော့တင်သွင်းပါတယ်လက်ထောင်ညောမူလို့ပဲပြောကြတယ်တတ်မတော်ကနဲ့တာဝန်ပေးတဲ့ပုံစံလိုပဲပြောကြတယ်လေဒီပုံမှာလွှတ်တော်ကိုယ်စားလှယ်ဘက်ကဟိုသဘောတူလက်ခံကြလားဘလို့အခြေအနေရှိခဲ့လဲမနေ့ရလေဟုတ်ကဲ့မနေ့ရကျွန်တော်တို့ကဒီလူပြလွှတ်တော်ကိုယ်စားလှယ်များအနေနဲ့ဖြတ်ပြရမှာကလစ်လက်တဲ့ဝန်ကြီးတပါရဲ့နေရာမှာမူပေါ်နဲ့ညီအောင်လွှတ်တော်ကိုယ်စားလှယ်များကိုညှိနှိုင်းပြီးတော့မှဆောင်ရွက်တာမတွေ့ရဘူးအဲ့ဒီထဲမှာကအစ်စ်နှစ်အလားအလာကစ조사လာခဲ့ကြတဲ့
กัมเบเลกาทอดโตโกตเลเนี่ยวเมเบเลวากาทอดโตโกตเลเนี่ยวกูเอลเอลดีโกตเลรีโกชินท้ายส่งยอดปิรมาวันที่ชุกกะปะโฮโกตินปะปิรมาตะมะตะกะนี่ปิรมาอาตีลูร่อไม่ตินดอกกูอะชาปุกโกตะอูโกอะตาทูปิเมคันท้าชินเนซอยินน่อ ตบาวะจ่าเดลูอะคูอากะทอดโตโกตเลญะโกเลเวทอดโตอุกกะทาเลผิดเดปาติอุกกะทาเลผิดเดอู้โซพ่อยกะชีท้ายส่งยอมผู้ไม่ชีแท้เนอะเพ็ดกะอเมกแมงานออแตงปิงคันเนตุตมัตตะเยอเมกแมจนเราตีซ้อแท้โกชิ้นปีเนทอดโตปีปีเนตายายีวนจีฐานะวนจีอะผิดขะนะเมตรุกะเอลูตัมมัตโตจนเราตีลูตัมมัตเดซ้อมมาเปียวเดเอลูเปียวดาเนจนเรากะ อาจีเลตีวันที่ชุกเนี่ยซุยนุ่ยเดตากะตะบาวะมาจาวูลูทอดโตโกตะเดแท้กะเมญญันตุมาอมีซิงกูวันที่ชุกกะตะมะตะสีโกตีนตุนปิตะมะตะกะนี่ปิรมะตีลูมะตินตอบาวูตีลูเวยซุ่ยแช่ชินเนซอยเนาะอาลุงกะตะโบตูและคำมาผิดปาเดอะคูอากะปะโหกะปะโหกะเวขะญะโดอะยินปะทะมะ2007 LLT တက်တဲ့အချိန်မှာလဲကျွန်တော်တို့ထွက်တော်ကိုယ်စားလှယ်ကိုဝန်ကြီးနေရာအတီတီပေးမဲ့အခါမှာခေါ်ယူချိန်တိုင်းနာမရှိဖဲနဲ့ထွက်တော်ဥက္ကဋ္ဌနဲ့ဝန်ကြီးချုပ်ကသူ့ထင်ရအဲ့ဒီလိုလုပ်ခဲ့လို့ကျွန်တော်တို့ကဒီမိုကရေစီမကြတဲ့အတွက်ကြောင့်မို့လို့လက်မခံနိုင်ဘူးဆိုမှကျွန်တော်တို့တောင်းပိုင်းထွက်တော်ကိုယ်စားလှယ်အားလုံးထွက်လာပါတယ်ခင်ဗျာခုကဘဟုကချမှတ်တာပဲ โซเรปุงซันจีโกรและคันโดยาปามลาโซกัมเบเลเยตะเลวะเยโกตะเลเรียอะทูติชิเลกมะคามูจโนตองป้ายกาเลเวอะเอลูซอนอมะตินตอวูซอมาอาลุงตะเลวะเยกัมเบเลเยมินตะเยต้นซัมเยเลญุเนกะถอดลาบาเดเลญุเนกะถอดโตโกตะเลงาหยอกผิดไปโกญุเนกะชิเดเทมาทาคาญุเนกะถอดโตอุปกถาเนลัมปะมนจีเนเนยะเนยะอยู่ทาเด ပြန်ရှင်ဆိုပြခံထားတဲ့ဦးအိုက်ဇက်ရှင်ရှိတော့ဘလက်ဝါရဲ့တွန်းဆန်တဲ့အဲ့နေရာတစ်နေရာဝန်ကြီးတကယ်လို့ဖြစ်ပြလာရင်လည်းဖြစ်ဖြစ်ပေးတင်တယ်လို့မြင်တယ်အဲ့ဒါကြောင့်မလို့ဘလက်ဝါနဲ့ကံဘလက်ကသူ့ရဲ့ဘလက်ဝါကလည်းကျွန်တော်ရဲ့အထင်ကြီးမှာကျွန်တော်ရှိတယ်ဆိုတဲ့ကိုယ်တိုင်ထဲကလည်းရှိတယ်ဒါဘလက်ဝါမအောင်မြင်လို့ရှိရင်ကံဘလက်ကပွင့်လဲရတယ်ဆိုတ
ตัวเนี่ยตู้ตมตากันเลยเว้ยทดตอโกตเลรีโกขออยู่ไปมาทดตอโกตเลรีเนี่ยตะโบตูนี่เฉยอยู่ไปมาส่งยอดปาลูกจาลาบาเรเนี่ยไอ้ดิสาแดงจนเราเลยเว้ยทดตออุกถาโกเจอดาดูไล่มาคำมูจนเราโกปอมปลินนี่เจอมาเลยชิ้นจีเนี่ยวันที่ชุกกะจนเรา เอลเอลดีก็โพสเลอรี่ก็ขอไปมาเอลูจินจ่าดาผิดไปเลยวันที่ชุกอันนี้เนี่ยดาวันจีองติลูเปียวเลยออกจากหาทัดต่ออุกทาเลยผิดเลยปาร์ตี้อุกทาเลยผิดเลยปาร์ตี้ตัวยิ่งหูเลยที่มาชี้ยาเนี่ยมาช่วยนุ้ยมาแต่งบินแค่เนี่ยติลูลูกตากระโดอาณาชินซานเนลูอัตเทกาติลูเปียวยาเนี่ยอัตเทกาเว้ยลันชอนลูอัตเทกาติลูลูกปาเปียวลูจนเราลูกตาปัญญาเปียวลูจนเราเล็กขามูลูจนเราอะไรมาชินชินนี่เว้ยกังก็เลยมากังก็ป่าวท็อปขันเลยมาท็อปขามูมาท
ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ရှမ်းပြည်နယ်အစိုးရအဖွဲ့ရဲ့ဒုတိယတနစ်တာဆောင်ရွက်မှုတွေကိုရှမ်းပြည်နယ်တောင်ချင်းမြို့မြို့တော်ခန်းမမှာမနေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးအဝန်ကြီးဗိုလ်မှူးကြီးနိုင်ဝင်းအောင်နဲ့ပြည်နယ်ရဲမှုချုပ်စောခင်အောင်တို့ရဲ့ရှင်းလင်းချက်တွေကို RFA သတင်းတော့ကိုကန်တာပေးပို့ထားတာကိုကိုတီဟာထွန်းကတင်ပြထားပါတယ်ရှင်။ရှမ်းပြည်နယ်အတွင်းမှာရှိတဲ့လက်နက်ကိုင်ပြည်သူ့စစ်အဖွဲ့တွေကြောင့်ပြည်သူတွေနှင်နာမှုရှိရင်တပ်ဆိုင်ရာစစ်တိုင်းအဖွဲ့တွေကိုတိုင်ကြားနိုင်တယ်လို့ရှမ်းပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးနိုင်ဝင်းအောင်ကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ပြည်သူတွေပေါ်ပြည်သူစစ်အဖွဲ့တွေကနိုင်ထက်စီနင်းလှုပ်ဆောင်ရင်တိုင်ကြားကြဖို့နဲ့တိုင်ကြားတာတွေကိုတပ်ဆိုင်ရာစစ်တိုင်းတွေကနေတဆင့်စစ်စစ်အရေးယူပြီးနိုင်ငံတော်ကပြဋ္ဌာန်းထားတဲ့တည်သေးဥပဒေတွေအတိုင်းကျူးလွန်တဲ့ပြစ်မှုလိုက်အရေးယူသွားမယ်လို့လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးနိုင်ဝင်းအောင်ကပြောခဲ့ပါတယ်။ပြည်သူစစ်တွေနဲ့တပ်ဖြတ်ပြီးတော့မှရှမ်းပြောင်းမှာဆိုလို့ရှိရင်တော့တပ်ဆိုင်ရာရှင်းလျောက်တဲ့စစ်ဌာနတွေကဒီလိုပါကြီးကြပ်ပုံကေဒီလိုပါဒါရင်ပြည်သူစစ်တွေကိုပြည်သားရှိတယ်
မြေပြေအတွက်လိုအပ်တဲ့နေရာတွေမှာလုံခြုံရေးဆောင်ရွက်တာရှိတယ်။သက်ဆိုင်ရာဒိုင်းစစ်ဌာနချုပ်ရဲ့ကိုကဲမှုအောက်မှာထားရှိပြီးတော့ပါသက်ဆိုင်ရာနေပြည်တော်ရှိတဲ့စစ်ပြောင်းမှုနေရာတွေမှာဒါကိုကဲမှုမှာစနစ်ကျပြောင်းဆောင်ရွက်ပေးလျက်ရှိအောင်ဒီကြားလို့ပါ။တို့ဒီဘက်ရာသကနေပြည်တော်ရောရာလကနေပြည်တော်ရောသက်ဆိုင်ရာဒါပြည်သူစစ်အဖွဲ့ရှိတယ်။အဲ့တော့ပြည်သူစစ်အဖွဲ့ရဲ့အနေနဲ့ဒေသတွေမှာပြည်သူတွေကျွန်တော်လည်းပြည်သူလူထုအပေါ်မှာတိုက်ကြစင်းနေပြုလုပ်မှုရှိရဆိုလို့ရှိရင်သက်ဆိုင်ရာကိုကဲထားရှိတဲ့ဒိုင်းစစ်ဌာနချုပ်များကိုဒါတန်ကြားလို့ရပါတယ်။ဒိုင်းစစ်ဌာနချုပ်များအနေနဲ့လည်းဒါဒီပြည်သူစစ်များကိုလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ပြီးတော့မှသက်ဆိုင်ရာနိုင်ငံတော်ကသတ်မှတ်ပေးထားတဲ့ဥပဒေလုံခြုံရေးစည်းကမ်းများနဲ့အညီပဲအရေးယူဆောင်ရွက်တော့မှာဖြစ်ပါတယ်။ရှမ်းပြည်နယ်အတွင်းမှာဒေသအလိုက်တိုင်းစစ်ဌာနချုပ်တွေလက်အောက်မှာဖော်စီထားတဲ့လက်နက်ကိုင်ပြည်သူစစ်တွေနဲ့မကြာခဏဆိုသလိုပြဿနာတွေဖြစ်လေဖြစ်တာရှိပါတယ်။အထူးသဖြင့်နေရာပြဿနာတွေနဲ့ငွေကြေးကောက်ခံမှုပိုင်းတွေမှာဒေသခံတွေနဲ့မကြာခဏဆိုသလိုပြဿနာတွေရှိနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲရှမ်းပြည်နယ်တောင်ပိုင်းနက်ဆန်မြို့မှာဌာနေပြည်သူစစ်နဲ့ဒေသခံတွေနေရာပြဿနာအငင်းပွားမှုကြောင့်တနက်ပစ်ပတ်မှုဖြစ်ပေါ်ခဲ့ပါတယ်။ပြည်သူစစ်တွေကအများပြည်သူသွားလာတဲ့နေရာတွေမှာယူနီဖောင်းမပါပဲတနက်တွေကန်ဆောင်သွားလာနေတဲ့အပေါ်မှာတရင်သမားတွေကမင်းမြန်ရာတက်ဆိုင်ရာစစ်တိုင်းတွေရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့စစ်ဗျူဟာမှုတွေကနေစနစ်တကျဖြစ်အောင်ဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါ့အပြင်ရှမ်းပြည်နယ်နေဆက်ဒေသတွေမှာပြည်သူ့စစ်အမိခံလောင်းအစားဝိုင်းတွေဖွင့်လှစ်နေကြအောင်ဒေသတည်ငြိမ်နဲ့တရားဝင်စုမိုးရေးအတွက်ပြည်သူတွေကြားမှာမေးခွန်းထုတ်စရာတွေဖြစ်နေပါတယ်။အဲ့ဒီလိုလောင်းအစားဝိုင်းတွေကိုတရားဝင်ဖွင့်ပွင့်ပြုထားသလားဆိုတဲ့မေးခွန်းကိုရှမ်းပြည်နယ်ရဲတပ်ဖွဲ့ရဲမှူးချုပ်ဇော်ခင်အောင်ကအခုလိုပြောပါတယ်။ကျွန်တော်တို့ကတော့တရားဥပဒေစိုးမိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲ့စီမံချက်တောင်းတင်တဲ့အညီကျွန်တော်တို့ကတရားဥပဒေစိုးမိုးရေးကိစ္စကိုဆောင်ရွက်ရှိပါတယ်။အဲ့ဒီအနေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့တရားဥပဒေစိုးမိုးရေးအေဂျင်နာရဲ့လို့ဆိုရှင်ကျွန်တော်တို့ကကျူတင်ကောင်မှုလုပ်ငန်းတွေမှာကျူတင်ကောင်မှုဆက်ပြီးဆက်ရှိပါတယ်။အဲ့ကျူတင်ကောင်မှုဆက်ပြီးမှလည်းဥယျာဉ်စေဝါလမ်းမလာဆက်ရကျူတင်ကောင်မှုတွေပါပါတယ်။ဒါတွေနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့တိတိယောက်အစီရေးယူဆောင်ရဲ့ရှိပါရဲ့ဆိုတော့လည်းဖြစ်ကြပါမယ်။အစိုးရအဖွဲ့အနေနဲ့ရောကျွန်တော်တို့ရောလည်းရေတက်ခွက်နေရောဒီလောင်စာနဲ့ပတ်သက်ပြီးတော့တရားဝင်ခုခုနေဆိုတာဘယ်တော့မှမရှိပါဘူး။အတက်တည်းဆိုကျွန်တော်တို့ကတော့အစားထိန်းသိမ်းပြီးတော့မှအစီရေးယူဆောင်ရဲ့ရှိပါရဲ့ဆိုတော့ဖြစ်ကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းမှာပြီးခဲ့တဲ့မေလ၁၂ရက်နေ့ကတန်းပလောင်တင်းနယ်လေအဖွဲ့ကမူဆယ်မြို့နယ်အတွင်းမှာပြည်သူ့စစ်အဖွဲ့တွေကဖွင့်ထားတဲ့ကာစီနိုနဲ့လောင်းအစားတွေကိုအစိုးရကမထိန်းချုပ်နိုင်မှုဆိုတဲ့အကြောင်းပြချက်နဲ့ဝင်ရောက်ပစ်ကတ်ခဲ့တာကြောင့်ပြည်သူ့စစ်အဖွဲ့တွေရဲတပ်ဖွဲ့အရာရှိတဦးနဲ့အရဲသားတွေအပါအဝင်စုစုပေါင်း22ဦးတည်ဆုံးခဲ့ပြီး25ဦးထဏ်ရာရရှိခဲ့ပါတယ်။အလားတူပြည်ခဲ့တဲ့လောက်ကိုင်းတပ်ဖွဲ့အတွင်းမှာလည်းပြည်သူ့စစ်အဖွဲ့တွေဖွင့်ထားတဲ့ကာစီနိုနဲ့လောင်းအစားရုံတွေအဓိကပြစ်မှတ်ထားတိုက်ခတ်ခံခဲ့ရပါတယ်။နေဆက်ဒေသတစ်လျှောက်မှာဒီလိုလောင်းအစားတွေပြန်လည်အားကောင်းလာပြီးဒေသတွင်းတရားဥပဒေစိုးမိုးရေးထိခိုက်လာမှာကိုဒေသခံတွေကစိုးရိမ်နေကြတာဖြစ်ပါတယ်ခင်ဗျာ။တော်ရရှိများခင်ဗျာဆက်လက်ပြီးတပတ်စဉ်စနေနေ့ညတိုင်းဒိုင်းထုံးလွင့်တင်ပြနေတဲ့မေးပြရသေးုံအစီအစဉ်ကိုစတင်ပါတော့မယ်ဒီတပတ်မေးပြရသေးုံအစီအစဉ်မှာ73သီဇေနုံတွေတက်လာနေတဲ့အတွက်ဘလို့အကျိုးသက်ရောက်မှုတွေရှိနေလဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်ပါဝင်ဆွေးနွေးမေးမြန်းလိုသူတွေအနေနဲ့ဖုန်းနံပါတ် 399-4536-4439 နဲ့ 399-4536-4436 တို့ကိုဆက်သွယ်နိုင်ပါတယ်ဒီအစီအစဉ်ကိုရေဒီယိုနဲ့ Facebook မှာဒိုင်းနားဆင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာညချမ်းပါခင်ဗျာမေးပြစီရုံအစီအစဉ်စတင်ပါပြီဒီကနေ့ညမေးပြစီရုံအစီအစဉ်မှာလက်တလုံးကျွန်တော်တို့73စီဈေးနှုန်းတွေတနိုင်ငံလုံးမှာမြင့်တက်လာနေတဲ့အတွက်ကြောင့်ကျွန်တော်တို့ဂျာနယ်သတင်းစာဆောင်းပါးတွေမှာအများအပြားကျွန်တော်တို့ဝေဖန်မြင်မတူတဲ့ဝေဖန်တန်တွေကျွန်တော်တို့ကြားနေရပါတယ်ဒီကိစ္စတွေအပေါ်မှာကျွန်တော်တို့73စီဈေးနှုန်းတွေတိတိတသာတက်လာနေတဲ့အတွက်ကြောင့်ကျွန်တော်တို့လူတွေရဲ့စားဝတ်နေရေးတိုင်းပြည်ရဲ့စီးပွားရေးကိုဘယ်လိုသက်ရောက်မှုတွေရှိနိုင်တယ်လဲတခြားဘယ်လိုအကျိုးသက်ရောက်မှုတွေရှိအောင်မလဲဆိုတာတွေကိုကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်တို့ရန်ကုန် RFA Studio ရုံးထဲမှာကျွန်တော်တို့ဖိတ်ကြားထားသူ2ဦးရှိပါတယ်။တဦးကတော့စီးပွားရေးဆောင်းပါရှင်အောင်ချိန်ဘွားဖြစ်ပါတယ်။နောက်တဦးကတော့ကျွန်တော်တို့ဒီမေမြို့မှာအခြေစိုက်တဲ့ကျွန်တော်တို့ကျောင်းဆရာမမတ်နတီချမ်းပြည့်ဖြစ်ပါတယ်။ဆရာမင်္ဂလာပါ။ဆရာမမင်္ဂလာပါခင်ဗျာ။ဆိုတော့ပထမဦးဆုံးကျွန်တော်တို့ဒီဖုန်းနဲ့တခါပါဝင်ဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူ2ဦးရှိပါတယ်။သူကတော့73စီလုပ်ငန်းရှင်အသေးစားလုပ်ငန်းရှင်2ဦးဖြစ်ပါတယ်။သူကတော့မုံရွာ
မြို့ကနေပြီးတော့မှကျွန်တော်တို့တယ်လီဖုန်းနဲ့ဆွေးနွေးမှဖြစ်ပါတယ်။သူ့မိရတော့ကိုညင်ကြီးအောင်ဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ပထမဦးဆုံးဒီ73စီဈေးနှုန်းကဒီဘားကြောင်တက်နေတယ်လဲဆိုတာကိုကျွန်တော်တို့ဘားကြောင်လဲဆိုတော့ကျွန်တော်တို့ပရိသတ်တော်များများကနေရပရိသတ်တွေများတယ် Facebook မှာဆိုရင်တော့ရန်ကုန်မြို့ကြီးပရိသတ်လောက်တော့ရှိအများစုကနေပရိသတ်ဖြစ်တဲ့အတွက်ကြောင့်ဘားကြောင်ဒီ73စီဈေးနှုန်းနေရာကျွန်တော်တို့မြန်မာနိုင်ငံမှာတဖြည်းဖြည်းများအများကြီးတကားလန်ကို200နီးပါးလောက်အထိတက်နေတယ်လဲဆိုတာကိုဆရာကျွန်တော်တို့အင်းဟိုပြောပြပေးပါဦးကပတ်ဒီရေနံစိဈေးနှုန်းကနော်ဟိုအချမ်းလောက်ကစပြီးတော့ဟိုတက်တက်လာလိုက်တာအခုဆိုရင်ဟိုပေါ့စီဟို98ဒေါ်လာနှုန်းလောက်ဖြစ်သွားတယ်ပေါ့နော်ဟုတ်အဲ့တော့ကဘာရေနံစိဈေးတက်လို့ရှိရင်ဓာတ်စီဒီဇယ်စီဈေးနှုန်းကလည်းတက်တာပါပဲဟုတ်ကဲ့အဲ့ဒါအလားတလန်တူဒီနိုင်ငံခြားကနေပြီးတော့မြန်မာနိုင်ငံကဓာတ်စီဒီဇယ်စီစတဲ့73စီတွေဝယ်တဲ့အခါမှာဒေါ်လာနဲ့ဝယ်ရတာဟွန်းအဲ့ဒါအခုဒေါ်လာသေးရလဲဟိုကြမယောင်ယောင်နဲ့เนาะဟို1320ကျပ်ပေါ့ဒေါ်လာကိုအဲ့ဒီကနေအခုတခါ1340 50ကျော်သွားပြီ53ကျပ်တော့54ကျပ်တော့ဖြစ်သွားပြီရှိနေဟုတ်ကဲ့ဆိုတော့အဲ့ဒီနှစ်ခုကအမှန်ကကဘာမှာဟို73စီရေနံစိမ်းဈေးကျလို့ရှင်ဒေါ်လာဈေးတက်တယ်ရေနံစိမ်းဈေးတက်လို့ရှင်ဒေါ်လာဈေးကျတယ်အဲ့ဒါဖြစ်ရူးဖြစ်စင်အဲ့လိုဖြစ်ရမှာအခုမြန်မာနိုင်ငံမှာကเนาะဒီ73စီဈေးနှုန်းကလည်းတက်တယ်ရေနံစိမ်းဈေးတက်လို့ပြီးတော့ဒေါ်လာဈေးကလည်းလိုက်တက်တယ်ဆိုတော့အခုအဲ့ဒါကြီးကြောင့်ဒီမြန်မာနိုင်ငံရဲ့ဒီဓာတ်စီဒီဇယ်စီဈေးနှုန်းကဒီဖြစ်သင့်လာတဲ့ပုံပြီးတက်သွားတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကိုညင်းညောင်ရှိပါလားခင်ဗျာကြည့်ပါလေဗျာဟုတ်ကဲ့ကြားပါရဲ့နော်ကြားပါလေဗျာပေါ့ဆွေးနွေးပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပထမဦးဆုံးသိကျင်တာကကျွန်တော်တို့ဒီအခု73စီဈေးနှုန်းတက်တဲ့အပေါ်မှာကျွန်တော်တို့အမျိုးမျိုးရှုထောင့်အမျိုးမျိုးကနေဝေဖန်ဆွေးနွေးတာတွေရှိတယ်ကျွန်တော်တို့ဂျာနယ်တွေမှာလည်းဖတ်ရတယ်ကျွန်တော်တို့ online တွေမှာလည်းရေးသားနေကြတာတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီအကြမ်းမြင့်အဖြစ်ကျွန်တော်တို့မြန်မာနိုင်ငံရဲ့73စီဈေးနှုန်းလဲပတ်နေတဲ့ပုံစံကိုကိုကြီးကြီးအောင်ဘယ်လိုနားလဲတယ်နားလဲတယ်လို့ကျွန်တော်တို့ရှင်းပြပါဦးအဲကျွန်တော်ပထမဦးဆုံးပြောချင်တာတော့ဒီဂျာနယ်ထဲမှာပါတဲ့အရေးသားပေါ့ဟုတ်ကဲ့အရေးသားပါတဲ့သူဒါကျွန်တော်ရန်ကုန်ဝန်ကြီးချုပ်ကနေ73စီကျဆင်းရေးလုပ်ပေးမယ်ဆိုတဲ့အပြောမျိုးပေါ့ဟုတ်ကဲ့အဲ့တော့တကယ်တမ်းတော့73စီကျဆင်းအောင်လုပ်လို့ရတာကတော့အမေရိကန်တို့ကျွန်တော် OPEC တို့ဟောဒါကျန်တဲ့ဒီယူနန်စင်းထုတ်လုပ်ရောင်းချနေနိုင်ငံများပဲဒီ73စီအတွက်ကြောင့်သူတို့ကရင်းထုတ်လို့ရဟုတ်ကဲ့အဲ့တော့အတုံးလုံးကဘာလဲဆိုဂျာနယ်ထဲမှာစပြီးရေးထားတာကအဲ့လိုအတုံးလုံးကရေးတင်တာပေါ့ဥမာလူကြီးတယောက်ဖြစ်ဖြစ်ဘယ်သူပဲဖြစ်ပြောတင်တဲ့စကားလုံးကကပ73စီဈေးမြင့်အညီဒါရောင်းချနိုင်ကြီးဆိုတဲ့စကားလုံးပဲတုံးတင်တာပေါ့လေဟုတ်ဒီကျွန်တော်နိုင်ငံ73စီဈေးကိုကြောက်ခင်းအောင်လုပ်လို့မရဘူးဗျာဘာလို့လဲဆိုဒီကပ္ပဈေးနဲ့ရှင်ပြီးတော့ပဲရေနံစင်းဈေးကနေ့စဉ်နဲ့အများစက္ကန့်နဲ့အများသူကပြောင်းလဲနေရဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့နောက်တစ်ချက်ကကျွန်တော်တို့ကဟိုပြည်သူအထင်မြင်လွဲစီတာပေါ့လေကျွန်တော်တို့စီရောင်းတဲ့လူဟန်အမျက်ကြီးတာအမျက်ကြီးတာဒီလိုထင်တာပေါ့ဟုတ်ကဲ့အခုကျွန်တော်တို့နိုင်ငံမှာရှိနေ73စီဇိုင်းကြီးကြီးလိုက်ပါကျွန်တော်တို့လူလာထက်ပို့လေကြာတမိုင်ကိုတစ်ဖိုင်လုံးတော့ကိုသွားရှိနေဟုတ်တယ်ဟုတ်တယ်မန္တလေးမုံရွာမှာဆိုလို့ရှိရင်ကျွန်တော်တို့လမ်းပြင်းကကြီးလိုက်73စီဇိုင်းကြီးကလူလာထက်အများကြီးပို့အဲ့တော့ကျွန်တော်တို့ဒီစီလိုင်းကြီးရောင်းနေတဲ့သူတွေကိုယ်တိုင်ကတော်တော်အချက်တဲတွေ့ပါတယ်ဒီ view လေကျွန်တော်တို့ကတကယ်တမ်းကြရင်အရင်ကျွန်တော်တို့ဒီတိုင်းတိုင်းလက်ထပ်မှာဆိုရင်500ပေါ့လေဟုတ်ကဲ့500ပါလေကျွန်တော်တို့10မြက်လေအခု1000ပါလေကျွန်တော်တို့10မြက်လေဆိုကျွန်တော်တို့ကအရင်ကနှစ်ဆားဖြစ်သွားတယ်အမြက်ကတော့ကျွန်တော်ကဒီအမြက်ပဲဆိုတော့ကျွန်တော်တခုဟုတ်ကဲ့ရောင်းနေတာလူကနှစ်မျိုးပဲရှိတယ်မြန်မာပြည်မှာဟိုးဆေးနဲ့ VD နဲ့ပေါ့ဟုတ်ကဲ့ဒါကြောင့်ဟိုးဆေးဆိုတော့ကျွန်တော်တို့ခုနလိုပေါ့ share လို့ကူမလိုကနေနိုင်ငံသားကနေစီးသွင်းတယ်ကျွန်တော်တို့ကဝယ်တယ်ပြန်ရောင်းတယ်ဟုတ်ကဲ့သူရထင်းချုံမယ်ဆိုလို့ရှင်ဒီ share တို့ကူမလိုသူရှုံးရင်လည်းသူကနောက်ကနေ bucket ပြန်ပေးပေါ့လေမျက်တယ်ဆိုလေဒီဈေးနှုန်းထက်အမျက်ပုံကြီးနေဒီလိုသူတို့နိုင်ငံသားကဘယ်ဈေးနဲ့ဝယ်လဲစာချုပ်စာတမ်းတွေစစ်ဆေးပြီးမှဒါလင်းဟိုထင်းချုံပြင်မှာပေါ့လေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါပါပဲဆိုတော့ကျွန်တော်ဟိုကိုကြီးရောက် line ကောင်းလို့ကျွန်တော်သိကျင်တာပထမတစ်ချက်ကဒီမြန်မာနိုင်ငံရဲ့စီဈေးကွက်ကို
ီချုပ်ကင်ထားတာလူအများကြီးမဟုတ်လူအ ਨੇ စုပဲဆိုတော့ဟိုဝေဖန်မှုရှိတယ်နောက်တစ်ခါဒီအခုလို့ပြဿနာအခုပြဿနာတက်လာတဲ့အချိန်မှာအခုစီစေးတက်လာတဲ့အချိန်မှာပေါ့လေဒါပြဿနာတက်တယ်ဆိုတော့စီစေးတက်လာတဲ့အချိန်မှာဟုတ်ကဲ့တကြောပြန်ပြန်လာတဲ့ဝေဖန်မှုကပါလဲဆိုတော့နိုင်ငံသားကကုမ္ပဏီတွေဥပမာဆိုကြပါဆို Shell ပေါ့နော်တကဘာလုံးမှာရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီသူတို့အဲ့ဒီလိုကုမ္ပဏီမျိုးတွေကိုကျွန်တော်တို့ကဝင်ခွင့်မပြုသင့်ဘူးလားအဲ့လိုပြုလိုက်လို့ရှင်ကျွန်တော်တို့ကဒီဈေးကွက်စီးပွားရေးပြိုင်ဆိုင်မှုရနော်ဟိုဘလိုခေါ်မလဲစားသုံးသူတွေလည်း okay မယ်ဒီမှာရှိတဲ့လုပ်ငန်းရှင်တွေလည်းပဲတက်တာမယ်ဆိုတော့သဘောမျိုးယူဆရှိတယ်အဲ့ဒီအပေါ်မှာရောအဲ့ဒီအပေါ်မှာဥပမာပေါ့နိုင်ငံသားရင်းနှီးမြှုပ်နှံဝင်တယ်ကုမ္ပဏီတို့ဝင်တယ်ဟုတ်ကဲ့သူတို့တော်စီတူတော်ငန်းကြီးထားမယ်ညီမယာတွေကိုအစိုးရကထားမယ်ပြီးမှလားဒါမှမဟုတ်ရင်ရောင်းမှလားအခွန်ဘလူးကောက်မှလဲဒီမျိုးကနေပြန်မေးရမှာပေါ့ဟုတ်အဲ့တော့ဒီညီမယာတွေကိုအစိုးရအခမဲ့ပြီးမယ်ဆိုဘာလို့ဒီပြည်ဝင်မှာလုပ်နေလူအခမဲ့မပြီးရလဲဆိုရင်ညီကောင်ပြန်ထုတ်ရမှာပေါ့ကွာဆိုတော့ဟုတ်ကဲ့ကြောက်ပြောပါခင်ဗျဒီနိုင်ငံလုံးတိုင်းတာနေဆိုကျွန်တော်တို့ကတော့ကျူးစုပါတယ်ဟိုဝင်လာလို့ရှိရင်တော့ဝေဖန်မှုလည်းရက်သွားမှာပေါ့ကျွန်တော်တို့ကတော့တကယ်တမ်းကျဈေးရောင်းတယ်လို့ပဲတစ်ချက်နဲ့ဝယ်တယ်နှစ်ချက်နဲ့တန်ရောင်းတယ်ဒါပဲကိုဟုတ်ကဲ့ဆိုတော့ဒီခဏကိုညီညီအောင်ပြောတဲ့အချိန်မှာတူလောင်ကန်ဆိုတဲ့ကိစ္စပါလာတယ်ကျွန်တော်တို့ဒီဂျာနယ်တခုထဲမှာဖတ်ရတာကျွန်တော်တို့ဒီမြန်မာပြည်ရဲ့73စီဒီဈေးတက်တဲ့ပြဿနာတော့မဟုတ်ဘူးပေါ့လေဈေးတူလောင်ကန်မရှိလို့ဈေးတက်တယ်လို့ဆိုလိုတာတော့မဟုတ်ဘူးမြန်မာပြည်မှာတူလောင်ကန်နေနေသေးတယ်ဆိုတော့ဟာမျိုးဟိုရေးသားလာတဲ့တွေ့ရအဲ့ဒါရောတကယ်အမှန်ပဲလားအခုပုံလေပတ်နေတဲ့ပုံစံကဒီဈေးတက်တာတူလောင်ကန်နဲ့ဆိုင်သလားအဲတူလောင်ကန်နဲ့အလောက်ကြီးတော့မဆိုင်ဘူးဥပမာပေါ့အကူကအကူတူလောင်ကန်လောလောဆယ်တစ်ခုပဲရှိတယ်ပေါ့မြန်မာပြည်ဟုတ်ကဲ့ဩနောက်တစ်ခုထပ်ဒိုးဆောင်လိုက်တယ်ကွာဟုတ်ကဲ့အဲ့တော့ဒီနေ့မှာအထောင်ပေါက်တယ်ပေါ့ကွာတလီတာတထောင်ပေါက်တယ်ဟုတ်ကဲ့တလီတာတထောင်ပေါက်တဲ့ဈေးကိုတူတော်ငန်းနှစ်ခုလေးကိုဝင်လိုက်တယ်နှစ်ထောင်ကျွန်တော်တထောင်ကြီးနဲ့ဝင်လိုက်တယ်တူတော်ငန်းနှစ်ခုလေးကိုရောက်သွားပြီဟုတ်ကဲ့တူတော်ငန်းနှစ်ခုကြီးကွာ၁၀ခုကြီးကျွန်တော်တို့ကစောက်လိုက်တယ်အဲ့ထဲကိုတထောင်ကြီးနဲ့ဝင်ထည့်လိုက်တယ်ဝင်ထည့်လိုက်ရင်ဝယ်ထဲလိုက်ပြီးနောက်နေ့မှာအခုကဘာပေါက်စီက900ပဲရှိတော့မယ်အဲ့ဒီတူလောင်ကန်100ခုတည်းကိုထည့်ထားရဲ့စီးတယ်ဒီ100လုံးစီရှုံးသွားပြီဟုတ်ပြီဆိုတော့ကျွန်တော်တို့ကတူလောင်ကန်များချင်းငယ်ချင်းဆိုတာထက်ကိုခုနကအစိုးရအနေနဲ့တော့ရှိရပါလိအញ្ញံတူအောင်ဟိုတီတူအောင်ကအញ្ញံနေဖောက်ပြီးတော့မှဒီမြင့်နေဆိုရင်ချော့စင်းနဲ့ထုတ်ရောင်းပြီးမယ်အစိုးရဘက်ကပြန်လုပ်ပြီးမယ်ဆိုတမျိုးအဂလီကတော့တူအောင်ငန်100ခုရှိရှိ5ခုရှိရှိအခုမထူးဘာလို့လဲဆိုကျွန်တော်ကပေါက်ရပေါက်စီးနဲ့တွားတာကိုနေစဉ်အဲတော့ဒီတူအောင်ငန်100ခုထဲမှာတစ်ထောင်နဲ့ဝယ်ထားတဲ့ဟာနောက်ရကြလို့ရှိရင်ဘာလို့ကြရလဲအဲတူအောင်ငန်100ခုထဲမှာထည့်ထားတဲ့စီကရှုံးမှာပဲဆိုတော့ဒီလက်ရှိမှာအခုဒီကျွန်တော်တို့ခဏပြောတဲ့စီကုမ္ပဏီတွေစီဆိုင်တွေများတယ်မြန်မာနိုင်ငံမှာများလာပြီပေါ့နော်ကျွန်တော်တို့ဒီ highway တွေလည်းပိုကောင်းလာတယ်စီဆိုင်တွေကလည်းများလာတယ်တမိုင်မှာတဆိုင်နှုန်းတော့ကိုကျွန်တော်တို့တွေ့ရတဲ့ဆိုင်ပေါင်းစုံပေါ့လေဆိုတော့ဒီဆိုင်တွေများလာတဲ့အတွက်ကြောင့်ခဏကုညညောင်ဆွေးနွေးသွားတဲ့ဆွေးနွေးသွားတဲ့အထက်မှာကျွန်တော်သတိထားမိတာကျွန်တော်မှားရင်လည်းပြောပေါ့အဲ့ဒါဘာလဲဆိုတော့ဒီစီကုမ္ပဏီတွေဒီလက်ဒီလက်ကားဖြန့်ပြီးတဲ့လူတွေကအရှုံးခံပြီးတော့ရောင်းနေရတယ်ဆိုတဲ့ပုံစံမျိုးဖြစ်နေလာကျွန်တော်အဲ့ဂျာနယ်တခုထဲမှာအဲ့လိုဖတ်ဖို့လို့အရှုံးခံပြီးရောင်းနေရခုနကျွန်တော်ပြောတဲ့သဘောတရားနဲ့အတူတူပဲကြဟုတ်ကျွန်တော်တို့ကဒီနေ့တရားနဲ့ဟိုတစ်ထောင်နဲ့ဝယ်လိုက်တဲ့စီကနောက်နေ့ကဘာစီက900လောက်ဖြစ်သွားတယ်အရှုံးခံရောင်းနေရဆိုသဘောတရားပဲကြာလက်ထဲမှာရှိနေပြီသားဖြစ်နေလက်ထဲမှာရှိနေပြီသားဖြစ်မှာဟုတ်ကောဟုတ်ပြီကိုကြီးရောခဏလေးကျွန်တော်တို့ချိန်ရအောင်ခိုင်ထားပြီပေါ့ကျွန်တော်တို့ဆက်ဆွေးနေနေမှာကျွန်တော်သိကြတာဆရာကိုကြီးကြီးအောင်ပြောရတဲ့အထက်မှာတော့ဒါတော့တို့ဒီဆက်ဟို73စီဖြန့်ဖြူးနေတဲ့ဒီရောင်းဝယ်ဖောက်ကားနေတဲ့လက်လက်ကားဖောက်ကားနေတဲ့ဒီလုပ်ငန်းရှင်တွေရဲ့အခက်အခဲလုပ်ငန်းရှင်တွေပြောတဲ့အတန်ပေါ့နော်တဖက်မှာလည်းပဲကျွန်တော်တို့ကသိကြတာဒီဖြစ်တာတော့ဈေးကတော့တက်နေပြီတက်နေပြီဆိုတော့တတိယဥစ္စာတက္ကလံ200ကျက်လောက်ထိတက်လာတဲ့အတွက်ကြောင့်ကျွန်တော်တို့စီးပွားရေးကကျွန်တော်တို့ဟိုတိုင်းပြည်ရဲ့စီးပွားရေးကစီးပွားရေးဆိုတာကျွန်တော်အကြီးပြောတာပါလေလူတွေရဲ့လူနေမှုအခြေအနေကိုဥမာတက္ကစီကားတွေလို့နော်နောက်ဒီစီစိမ်းလုံးတက်တဲ့အတွက်တည်ယူဖို့ဆောင်ရွက်ဈေးတွေတက်လာမယ်အစရှိသဖြင့်ဒါပေမဲ့မနေ့ကကျွန်တော်တို့ဒီကျင်းမုံမှာထွက်လာတဲ့ကျင်းမုံမှာကျွန်တော်တို့ဖတ်လိုက်ရတဲ့အခါမှာဒီစီစာတုံးစီလုပ်ငန်းရှင်များအတင်းတောင်ရှိသူတူပြောတာကြအဲ့လောက်ကြီးတက်ရောက်မှုမရှိဘူးဆိုတော့အယူဆဘကသူပြောတာရှိတယ်ဆိုတော့ဆရာရဲ့တူတဲ့အမြင်ကဘယ်လိုရှိလဲအခုစီစင်းလုံးတက်လာ73စီစင်းလုံးတွေတက်လာတဲ့အတွက်ကြောင့်
အဲ့ဒီအမြင်လေးပဲပြောရင်ပေါ့စောစောကတစ်ချက်ကလေးပြောရင်လားဟုတ်ကဲ့ဝင်းကြီးချုပ်ကစီစင်းလုံးကြအောင်မတက်အောင်လုပ်ပေးမယ်ဆိုတာမဖြစ်နိုင်ဘူးဆိုတာမျိုးဟုတ်ကဲ့ဟုတ်ကဲ့အတန်လေးကြားလိုက်လို့နော်အကယ်၍များပေါ့နော်အခုဟာကဟိုရေနံစင်းစင်းလုံးတက်လို့စီစင်းလုံးတက်ရတာဟုတ်ဟုတ်တယ်ကယ်၍များကပ္ပခုနပြောသဘာဝအတိုင်းရေနံစင်းစင်းလုံးတက်ရင်ဒေါ်လာဈေးကကျရမယ်အစားကျရင်ဒါမှမဟုတ်ရင်လေမြန်မာနိုင်ငံရဲ့ဒေါ်လာနဲ့ကျငွေနဲ့ exchange rate ကိုကျအောင်လုပ်ပေးနိုင်ရင်စီစဉ်လို့မတက်ပါဘူးကျပါပဲเนาะအဲ့ဒါလေးတစ်ချက်အဲ့မဟုတ်ဆရာโอเคဆရာပြောရတဲ့မှာဒီဒေါ်လာဈေးနှုန်းကအလဲမာနေရယ်ပြောင်းမှန်မှန်သူကပြောင်းပြန်ဖြစ်ရမှာအဲနှစ်ဖက်လုံးကတက်နေတဲ့ခါကျတော့အဲ့ဒါကြောင့်ဖြစ်ဆိုတော့အဲ့ဒီအကြတော့ကျွန်တော်တို့ကြက်မာလာအောင်လုပ်ရမှာဆိုတဲ့သဘောလားဟုတ်တာပေါ့ကြက်တံပိုးတက်လာအောင်ကြက်တံပိုးတက်လာအောင်ဆိုရင်အစိုးရကမလုပ်နိုင်လေအဲ့ဒါစီးပွားရေးရပေါ့လေအစိုးရကတော်တော်ရှည်ကြီးเนาะတော်တော်ပဲဖြတ်ပြောလို့ရှင်เนาะเนาะအစိုးရဘတ်ဂျက်လုံးငွေတွေချော့ချပေါ့เนาะနောက်ပြီးတော့ကြတော့ငွေချေးမဖောင်းပွားအောင်လို့ဟိုထိခနဲ့ဆိုလာကတို့ပြတာတို့ထိခနဲ့ဆိုတခါတည်းဟိုဟို minimum wages ကိုတင်ပေးတာတို့ဆိုတာတွေကအကုန်လုံးငွေချေးဖောင်းပွားစေတဲ့အတွက်ကြောင့်မလို့ဒေါ်လာဈေးတက်စေပြီးမြန်မာငွေတန်ဖိုးကျနေတာပါเนาะအဲ့ဒါမျိုးလေးတွေကိုသတိထားပြီးအချိန်အခါနဲ့စဉ်းစားပြီးလုပ်ဖို့လိုတယ်ဆိုတာဒါအတုံချုပ်ပြောတာဟုတ်ကဲ့เนาะသဘောပေါက်နောက်ပြီးတော့ခုနပြောတဲ့ဟိုဓာတ်ဆီကဒီတူလောင်ကန်နေများများရှိလို့ရှိရင်เนาะဒီဈေးနှုန်းအတက်အကျကိုထိန်းထားနိုင်တယ်ဆိုလိုတာကဘာကြောင့်လဲဆရာဆိုလိုတာကကြဈေးနဲ့အများကြီးဝယ်ထားနိုင်ရင်เนาะတစ်ချိန်ချိန်မှာသူကဟိုဟိုခုဟာဟိုကြနေတော့မှာပေါ့လေလွန်ခဲ့တဲ့ဥပမာဟိုရေနံစိမ့်တပိပောက်ဟို50ဒါမှမဟုတ်40လောက်တုန်းကခုနလိုအများကြီးတူလောင်းထားနိုင်လို့ရှိရင်အခုဈေးတက်လေသူကအဲ့ကြဈေးလေးနဲ့ထိပြီးဆက်ရောင်းပေးနိုင်တယ်ဆိုတာကိုပြောလို့ပါเนาะအကယ်၍အဲ့ဒီလိုမရှိဘဲနဲ့ဟိုအခုဝယ်ဒီဈေးတက်ရင်လိုက်တက်ပြီးရောင်းဆိုတာမျိုးဖြစ်ရရင်တော့အဲ့ဒါခုနလိုတူလောင်းမထားနိုင်လို့ဘောအဲ့ဒါကိုဆိုလိုတာပါဟုတ်ပြီเนาะအဲခုနပြောတဲ့ဟို effect ဖြစ်တာเนาะတကယ်မှာတော့ဟိုရှင်းရှင်းလေးเนาะဒီဇယ်စီတို့ဓာတ်စီတို့စက်သုံးစီဆိုတာเนาะကားတွေတိမ်ဖို့ဆောင်ရည်တွေမှာလဲသူကသုံးတာပဲဟုတ်ကဲ့เนาะစက်ယုံကြီးတွေမှာလဲသုံးတာပဲတက်စစ်ဓာတ်အားပေးမှာလဲသုံးတာပဲเนาะဥပမာစက်ယုံကြီးတွေဟာတက်စစ်ပြတ်သွားလို့ရှိရင်เนาะအဲ့ဒီဇယ်စီတွေနဲ့မောင်းရတာပဲအဲ့ဒါတော့စက်သုံးစီလို့ခေါ်တာเนาะဟုတ်ကဲ့အဲ့ဒါကြောင့်ไอ้73สีဆိုတာကလူတိုင်းနဲ့ဆိုင်နေပြီเนาะအဲ့တော့ဟိုလူတိုင်းနဲ့ဆိုင်နေအแทမှာပါเนาะအကယ်၍သထေးကြီးတွေဆိုလို့ရှိရင်တော့သူတို့နဲ့တိတ်ပြီးသူတို့ဟိုဟိုထိခိုက်မှုမရှိဘူးပေါ့เนาะဟိုလက်လုံလက်စားတွေတို့ပုံမှန်ပဲဝင်ဝေရှိတဲ့လာသာစားတဲ့ဟိုအစိုးရဝန်ထမ်းတို့ပုဂ္ဂလိကဝန်ထမ်းတို့ဆိုရင်တော့သူကဒီစက်သုံးစီဈေးတက်လို့ရှိရင်တယ်ယူပို့ဆောင်ရေးဈေးတက်တယ်ကုန်ထုတ်လုပ်မှုတက်တယ်ဟုတ်ဘာလို့တက်လဲဆိုတော့ costing တွက်ရတာလေ costing တွက်တဲ့အခါမှာသူက custom duty commercial tax commodity tax เนาะနောက်ပြီးတော့ကြာတော့ဒီ overhead charges handling charges transport charges ပြောမှာ profit margin ဆိုပြီးတော့ပစ္စည်းတိုင်းပစ္စည်းတိုင်းเนาะထုတ်လုပ်တဲ့ပစ္စည်းရောရောင်းချတဲ့ပစ္စည်းရော service လုပ်တဲ့ပစ္စည်းရောက costing တွက်ကိုတွက်ရတယ်အဲ့ costing တွက်တဲ့အထက်မှာခုနပြောတဲ့ဟိုထုတ်လုပ်တဲ့အချိန်မှာနော်စက်ကြီးကလဲပတ်ဖို့အတွက်ဒီဇယ်ကြီးနဲ့မောင်းရရင်ဖိတက်ပြီပေါ့ဖိတက်ပြီနော်အဲ့ဒါဟိုတိမ်ပို့ဆောင်ရင်းမှာဒီ73စီကြီးကဈေးတက်မှာတော့သူက 20% ထည့်ပေါင်းရင်ဟိုငွေကရှိနေတယ်ဟို transport charges ထဲမှာတစ်ခါထပ်ပြီးတော့သူတက်တဲ့ဟာထပ်ပေါင်းလိုက်ရင်ဈေးတက်ပြီပေါ့တက်ကုန်တက်တယ်တက်ရင်ခုနပြောတဲ့ဟိုလည်းလို့ဆိုင်နဲ့ဝန်ထမ်းတွေဒုက္ခရောက်ပြီဟုတ်ကဲ့เนาะအလားတလားသူအစိုးရကြီးရတော့ဒါတော့ပြောမနေနဲ့အစိုးရဒါမက်ခရိုအီကော်နမီเนาะတကယ်လို့ကုန်ထုတ်စွမ်းအားကြီးတစ်ခုလုံးသွားထိခိုက်ပြီเนาะသွားထိခိုက်ပြီဆိုမှတော့အစိုးရဘတ်ဂျက်ကြီးတွေပိုးတက်လာပိုးတက်လာဟဲ့လုံငွေတွေပိုးပြလာမယ်အဲလုံးလေချာလဲလိုက်မယ်ဒါလည်းစောစောကလုံးပြန်ဖြစ်ပြီးတော့ဒါလည်းဟို
ဝေချေဖောင်းပွားမယ်ကုန်စည်နှုန်းတက်မယ်ပြန်ဖြစ်ပြန်ရောအဲ့ဒါကြောင့်မလို့ဒီ73စီကဒီတိုင်းကြီးပြစ်ထားရင်တော့တက်ရင်ကောင်းဘူးမကောင်းဘူးအားလုံးကိုထိခိုက်စေတယ်ဆိုတော့ပြောချင်တာဆရာပြောတဲ့ဟာကျွန်တော်ဟိုနားလိုက်တာကကျွန်တော်တို့တိုင်းကြီးမှာကဒီလျှက်စက်ကလည်းအလုံအလောက်ပြည့်ပြည့်ဝမရအောင်တော်တော်များဆက်မှုစုံတွေတော်တော်များအလုပ်ယုံပါတွေဆိုလို့ရှိရင်အရန်နေနဲ့သူတို့သက်ဆိုင်ရာသူတို့လေပတ်နိုင်ဖို့အတွက်ကိုတည်တံ့မိစက်ကြီးကြီးမိစက်အသေးတွေအလက်တွေအကုန်ထားအိမ်ကြီးလည်းဒီတိုင်းပဲဆိုတဲ့ခါကျတော့အဲ့ဒီမှာအတင်ကျွန်တော်တို့ကကုန်ကြစိတ်ကဟိုစီစဉ်တက်တဲ့အတွက်ကြောင့်ကုန်ကြစိတ်ကတော့ပိုအနည်းငယ်များတော့ပိုများလာမှာပေါ့နော်ကျွန်တော်ဆ iam မောင်မေးချင်တာဆ iam မကကြောင်းဆ iam မဖြစ်တဲ့ဟိုတော်တော်များဒီအလေလက်တန်းစားတွေရောဟိုကျွန်တော်အထက်တန်းစားတွေနဲ့ရောဟိုအများအတန်းစာတင်ပေးနေရတယ်ဆိုတော့အခုလိုအခြေအနေကဘယ်လိုသက်ရောက်မှုရှိနိုင်တယ်ထင်လဲလူတွေရဲ့ဟိုနေထိုင်မှုပုံစံတွေကိုပေါ့နော်ဟုတ်ကဲ့အဓိကကတော့ခုနကလည်းဦးမေးပြောသလိုပါပဲအခြေခံလူတန်းစားနဲ့ကျွန်တော်တို့လိုလူလက်တန်းစားတွေညာဟုတ်ကဲ့အထင်အားဆုံးပဲရှင်းဘာလို့လဲဒါတော့ကျွန်မစာတင်နေတဲ့သူတယောက်အနေနဲ့ဆိုရင်အခုဒီရန်ကုန်မှာကျွန်မစာလာတင်တယ်ဆိုတော့အခုဒီစီစိမ်းလုံးတွေတက်လာတာစီစိမ်းလုံးတွေတက်လာတဲ့အခါကျတော့တက္ဆီပေါ့ကားငါးလားတဲ့စီးတွေအရန်တက်လာတက်လာတဲ့အခါမှာကျွန်တော် tuition fees ပေါ့ tuition fees ကိုอยู่ในคําอ่ะไอ้อะไรแท้ปิ๊ดต้องรู้ไม่อ่ะจมเรามาเบสิกเลเวลอินเตอร์มีเดียทแอดวานซ์เลเวลสาธิตเนี่ยตู้ตําแหน่งท่าได้ฤนฟิกซ์ขึ้นนี่แหละยูชินฟีสที่ชื่อเลยโอเคเออดีซีซี้นี่เนี่ยน่ะแต่คาจะรอแท็กซี่เสียอะไรอ่ะเลยโหดีแท็กซี่ก้าก็เลยอ่ะเนี่ยน่ะถ้าเราตบาวะจ๋าเออตู้เราอ่ะอม่าเนี่ยอ่ะซีซี้นี่ตัดละเราดีซีนเนี่ยเราไม่ไล่นะดีซีนมาขึ้นมาสอไปหาไม่ตั้วลงอ่ะไม่อ่ะเออบาขึ้นละเลยสอจมตินยาเนี่ยจมยาละเลยจมยาตินยาได้แต่ยูชินฟีสที่อ่ะดิดี transportation cost เนี่ยตัดละถ้าเราถ้าโหအထင်ရှားဆုံးအချက်လေးတစ်ခုပေါ့နောက်တစ်ခုက commodities ခုနအကိုပြောသလိုပဲ transportation cost တွေတက်လာတော့ပစ္စည်းတွေရဲ့ဇယိတ်တွေလည်းတက်လာတယ်အဲ့တော့ living cost တွေတက်လာတယ်အဲ့တော့ကျွန်တော်တို့ဆိုရင်ကျွန်မဆိုရင်ပုံမှန်ဝင်ဝင်မရှိဘူးကိုဆိုတော့တင်တန်းတွေဒီနေ့ဒီ3လတင်တန်းရှိပြီးတော့နောက်ရှိချင်တယ်ရှိပဲရှိချင်မရှိဆိုတော့ကျွန်တော်တို့ရဲ့ income ကဒါကျွန်မတို့လူတန်းစားတွေလည်းအများကြီး income ကကျွန်တော်တို့ကပုံမှန်တွက်လို့မရဒါပေမဲ့ living cost ကတောက်လျှောက်တက်လာတယ်အဲ့ living cost ကိုလည်းကျွန်တော်တို့ကရအောင် effort အရန် struggle အရန်ရုန်းကန်ရတယ်ဆိုတော့အဲ့မှာစာဝင်တွေအခက်အခဲတွေဒီတော့ဆိုတောင်းယူထားတဲ့နေရာမှာအရန်ခက်ခဲဖြစ်လာတယ်။ဒါအခုဒါပေမဲ့ဒီလိုပြောလာကဒီစီစေးတက်တာရဲ့ effect ကလည်းဟုတ်တယ်။တခြား effect တွေလည်းအများကြီးရှိတယ်။ဒါကဒီစီစေးတက်လာတဲ့ဟာပုံမှာဒါကဒီ cost တစ်ခုပေါ့။ဟုတ်ဆိုတော့စီစေးတက်တဲ့ချိန်ထဲမှာပဲဒီအခြေခံစားသောက်ကုန်ဈေးနှုန်းတွေကလည်းတပြန်တည်းတက်ဟုတ်တယ်ရှင့်ခဏကြက်တဲ့ဒေါ်လာပြဿနာလိုပဲစီတိုက်ရိုက်ချိုးကြလာမကြလာတော့ကျွန်တော်လည်းမသိဘူးပေါ့နော်။ဒါပေမဲ့စားသောက်ကုန်ဈေးနှုန်းတက်နေတယ်ဆိုတော့ကျွန်တော်တို့ကြားနေတာ3လလငါလာလောက်ရှိနေပြီအဲဥစားဆက်တိုက်ပဲတက်နေတဲ့ဟာမျိုးဖြစ်နေတယ်ဆိုတော့အဲ့လိုအခြေအနေမျိုးလည်းကျွန်တော်တို့သိရတယ်နောက်ပိုင်းမှာစီစီကတော့ဆရာပြောသလိုဧပြီလောက်ကနေစတက်လာတိတ်တော့မသိတာသေးပေါ့ဖြည်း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 ချင်းများလာတဲ့ကနေရာနီးပါးတကားလမ်းကိုဆိုတဲ့ခါကျတော့နည်းနည်းလေးသတိထားမိသွားတာနော်အရင်ကတော့စတက်တဲ့ချိန်ကတော့ကျွန်တော်တို့သိသတိမထားမိသေးဘူးခဏသက်ဆိုင်နေတာကကျွန်တော်တို့ဒီကပ္ပရေနံဈေးကလည်းတက်နေတယ်ဆိုတဲ့ခါကျတော့ဂျိုင်းလူဖြစ်နေတဲ့ပြဿနာမျိုးတွေလို့ဖြစ်နေတယ်အဲဒါကြောင့်ကျွန်တော်တို့အနေနဲ့ဟိုဒီဘယ်လိုခေါ်မလဲဒီစီစီတက်တာကြောင့်အခြေခံဒီကျွန်တော်တိုင်းပြည်စီးပွားရေးမှာအခြေခံတက်ရောက်မှုအခြေခံပေါ့လေလူလှုပ်လက်စားတွေကျွန်တော်တို့လူလက်တန်းစားတွေအောက်ခြေလူတန်းစားတွေကိုတက်ရောက်မှုကအတော်ကြီးနေနိုင်တယ်ဆိုတဲ့ဟာမျိုးကျွန်တော်ကကောက်ချက်ဆွဲလို့ရနိုင်လားဆိုဆရာတဘောကဆွဲလို့ရနိုင်တဲ့ပုံစံမျိုးပြောလို့ရတာပေါ့ဒါပေမဲ့ဘလောက်အတိုင်းထားအထိသေးကြတယ်လဲဆိုတာဆရာဘယ်လိုဆွေးနွေးလို့ရကျွန်တော်ဥပမာပြောပြရအောင်နော်ဒီမြန်မာနိုင်ငံမှာဟိုပြပနေပြီးတော့တင်သွင်းတဲ့ကားတွေကားတွေကဘာကြောင့်ဘလောက်များများကြီးတင်သွင်းလဲတော့မသိဘူးဒီ2012ခုနှစ်လောက်ကစပြီး2012ခုနှစ်စက်တင်ဘာလ17ရက်နေ့ကစပြီးကားတွေကိုဟိုရင်အိုရင်ဟောင်းတွေနဲ့တက်တန်းလုံရင်တွေကိုအခွင့်ပြုလိုက်ပြီးတော့ကပ္ပမီတွေထုတ်ပြီးတော့ကားအရင်အတွက်တည်းကအရန်တိုးလာတယ်နော်တိုးလာလိုက်တာမှအခုဆိုလို့ရှိရင်ဒီစင်ရင်စရာအရာဆိုလို့ရှိရင်ဒါကဟိုနိုင်ငံခြားကနေနှစ်စဉ်တင်သွင်းတဲ့ကားတန်ဖိုးကကားနဲ့ယင်းနဲ့အဖို့ပစ္စည်းပေါ့တန်ဖိုးက5 billion လောက်ဆိုရငွေတွေကုန်နေတယ် US US dollar 5 billion ဒီမြန်မာအစိုးရအဲမြန်မာအစိုးရအဲ့လောက်အထိဟိုဟိုယင်းနဲ့အဖို့ပစ္စည်းတွေဝယ်ယူတင်သွင်းနေတာအဲ့တော့အဲ့လောက်ကားတွေများလာမှတော့เนาะသူ့ကိုသုံးတယ်ဆက်သုံးပြီးတာလဲ2.5billions လောက်ဖြားများဝင့်ကျင်ပဝင့်ကျင်လောက်တစ်နှစ်တစ်နှစ်အစိုးရကြီးကုန်နေပြီเนาะအဲ့တော့အဲ့လောက်ကုန်တင်လားเนาะကားတွေတင်သွင်းခွင့်ကို
မလျှော့သင့်တော့ဘူးလားเนาะအဲ့ဒါရေရှည်အတွက်အစိုးရစဉ်းစားဖို့လိုနောက်ပြီးတော့တခါစဉ်းစားရမှာเนาะဒီ set တွေပါလဲเนาะဒီ set 3စီ fossil fuels လို့ခေါ်တယ်အဲ့ဒါကြီးကဟိုကဘာပေါ်မှာတဖြည်းဖြည်းနဲ့ယောနေပြီးကုံတောင်ကုံတော့ကုံတော့မယ်ဆိုတော့နောက်ဆိုရင်သီးတဲ့ဈေးကပိုတော့မယ်ဟုတ်အဲ့ဒါကြီးကိုပဲအားကိုးနေတော့မလားပေါ့เนาะရေရှည်ကျွန်တော်တို့ကဆက်ယုံနေပေါ့ကားတွေဟိုရောเนาะဥပမာဟို solar system နဲ့တုံးမူလားဟုတ်ကဲ့เนาะ bio fuel တွေတုံးမှာလားဟုတ်ကဲ့เนาะ thermal system တွေတုံးမှာလားဒါမှမဟုတ် wave net ဟိုဒီ line နဲ့ဒီ line နဲ့သွားတဲ့ဟာတွေသွားတဲ့ဟာတွေဟုတ်ကဲ့ဒါ windmill ဆိုဟုတ်ကဲ့လေဟာနဲ့သွားတဲ့ဟာတွေအဲ့ဒါတွေကိုစဉ်းစားပြီးတိဆောက်ဖို့ရင်းနှီးဖို့လိုလာပြီပေါ့ဘာလို့လဲဆိုတော့အမေရိကန်နိုင်ငံရောတရုတ်ပြည်မှာရောဒါတွေစလုပ်နေပြီအကြီးကျယ်เนาะဟိုပြီးတော့ကျွန်တော်တို့စဉ်းစားမှာအင်္ဂလန်လိုနိုင်ငံမျိုးသိပ်အံ့ဩသွားတယ်လူတွေကအင်္ဂလန်ကသူတို့ရဲ့ဟိုကားကုမ္ပဏီတွေကိုတခါတည်းအိန္ဒိယတို့ဘာလို့တခြားရောင်းတုတ်ပြလိုက်တယ်ရောင်းတုတ်ပြီးတော့သူတို့ကဟို passenger car တွေသိပ်ပိတ်ပြီးတော့ဟိုမထုတ်လုပ်တော့ဘဲနဲ့သူတို့ဟိုအများပြည်သူတုံးတဲ့ကားတွေနဲ့ယထားတွေပဲဦးစားပေးတယ်ပြီးတော့လူတွေကိုသဘိန်စီးစေတယ်နောက်ပြီးတော့မှဒီရက်ွက်တစ်ခုမှနေတဲ့အိမ်ရှင်မတွေနော်ဈေးဝယ်ထွက်လို့ရှိရင်ကားလူ၄ယောက်ကဒါကားတစ်စီးအိမ်၄အိမ်မှရှိလို့ရှိရင်ဒီတအိမ်ရဲ့ကားကို၄ယောက်စီးပြီးသွားထွက်တယ်သွားထွက်တယ်အလှဲ့ကျ၄ကားတစ်နေ့တစ်စီးတစ်စီးပဲထွက်တော့၄စီးထွက်ရမယ်အစားအဲ့လိုတွေတေးသေးချာချာစနေတကျလှုပ်လာတဲ့ကဘာကြီးအခြေအနေမှာတော့တရုတ်ပြည်ဆိုစပိန်တွေတိတ်တုံးလာတယ်ဥပမာမူဆယ်ကနေဟိုဘက်ကူးလိုက်တာနဲ့ရွှေလျောက်သွားရင်စပိန်ငားတဲ့ဟာတွေဟိုစုံနေတာပဲစပိန်ကြီးပဲကျွန်တော်တက်မလို့တော့တွေ့ဘူးဟုတ်တယ်ဟိုကကွမ်ချိုရောက်သွားကြည့်လိုက်လို့ရှိရင်စပိန်လမ်းတတ်တတ်နေဟိုရုံးတက်ချိန်ဆိုစပိန်လက်ကင်ရင်ထိလူမတနော်ကားကိုရှော့ပြစ်တာကားအရေးအတွက်အတိတ်ပဲက fossil fuel ဆိုရှော့ပြစ်လိုက်ရှော့ပြစ်လိုက်နော်အဲ့လိုရေရှည်အတွက်ရှော့ပြစ်လိုက်ရင်ကျွန်တော်တို့ကဒီဟာကြီးကိုအားကိုပြီးဒီဟာကြောင့်ဟိုသူလုတ်တိုင်းခံနေရမယ်ပုံစံမျိုးပုံစံမျိုးကြီးကိုလွတ်လို့ရတာပေါ့လွတ်လို့ရတာပေါ့เนาะနောက်တစ်ခုကဟုတ်เนาะဟိုဆိုလိုတာအခုမြန်မာနိုင်ငံမှာဒီ passenger car က6သိန်းလောက်ရှိတယ် truck car က3သိန်းရှိတယ် bus car က3သိန်းလောက်ရှိတယ်เนาะအဲ့တော့ car ဟို 1.2 million လောက်ရှိတယ်တစ်စီးကိုတကားလန်နဲ့တနေ့ကိုတုံးရတော့မှ 1.2 million တနေ့ကုန်နေတယ်ဒါပေမဲ့ရန်ကုန်တိုင်းကစောစောဆရင်းကိုကျွန်တော်သူကျင်းမုံသတင်းစာတွေအရပြတော့သူကအဝင်က 2.2 ဟိုပေါ့ 1.2 million ကားလန်ဝင်တယ်လို့ဆိုတယ်နောက်ဖြန့်ဖြူးတာက 0.27 million ကားလန်ဖြန့်ဖြူးတယ်လို့ဆိုတယ်အဲ့ဒီတော့ကျွန်တော်တို့ကြံတဲ့ 0.45 million ကာလန်ကတူလောင်းထားတယ်ဆိုတဲ့အဓိပ္ပာယ်ကြီးဖြစ်တယ်။အဲ့လိုဖြစ်အဲ့တော့ဘယ်ကတူလောင်းကံနေရှိလို့ဘယ်လိုတူလောင်းထားလဲပေါ့နော်။အဲ့တော့တူလောင်းထားနိုင်သွားရှင်ဘာဖြစ်လို့ဟိုတက်စိင်းနဲ့ထုတ်ရောက်နေတာလဲ။အမှန်ကတော့တူလောင်းထားတာတော့မဟုတ်ထင်ပါတယ်။ကျွန်တော်သိတော့တော့ဒီဟိုဆက်သုံးစီတူလောင်းကံကဘာမှပြီးမှတစ်ခုနှစ်ခုပဲရှိသေးတယ်။နော်တကယ်စနေတကျတူလောင်းကံကြီးလေးဒီ steel နဲ့လုပ်တဲ့ဟာကြီးပေါ့နော်ကြံတာတွေကတော့မှ pipeline stop ပဲဒီဂါလန်8000ဂါလန်1000ဆိုတဲ့ကားကြီးတွေဂါလန်9000ဆိုတဲ့ဟိုကားကြီးတွေသွားနေတာတွေ့နေတယ်ဟုတ်တယ်ဟုတ်တွေ့ရအဲ့ pipeline stop လို့ခေါ်တယ်လမ်းတွေမှာရောက်နေတယ်ရှိနေတယ်အဲ့ဒီဟာတွေကเนาะအဲ့တော့အဲ့လိုရှိနေရတာ ਨੇ ဈေးတက်တာ ਨੇ တိုက်တဲ့ရောင်းဆိုဈေးကြရင်တော့လည်းဖြည်းဖြည်းမှချဆိုတာမျိုးမဖြစ်အောင်တော့အစိုးရကလုပ်ပေးလို့ရတယ်လို့မြင်ပါတယ်ဟုတ်ကဲ့ဆက်မဟုတ်ကဲ့အော်ခုနဦးလေးပြောသွားတဲ့ဟာလေးပေါ့အဲဒီသူများနိုင်ငံမှာဒီ73စီသုံးဆွဲမှု consumption fuel ကို short ချဖို့အတွက်ပေါ့ခုနကသုံးဆွဲမှုတွေကို short ချခိုင်းတာပေါ့နော်အဲ့တော့ public တွေလည်းဘာပဲပြောဒီကျွန်မကြီးနဲ့လည်းညှို့သွားတာအောင်ဆိုတော့အဲ့ဒါဆိုရင်ဟိုကျွန်မသိချင်တာလေးတစ်ခုကဒီ73ဒီ73စီတွေမြင့်တက်မှုပေါ်မှာတာဝန်ရှိရအစိုးရတွေလည်းမဟုတ်ဘူးနောက်ဒီအကျိုးတူပူပေါင်းဆောင်ရွက်နေတဲ့ company တွေမကပဲねကျွန်တော်တို့ public ကပါဒီ awareness ပေါ့အသိတစ်ခုနဲ့ပူပေါင်းရမယ်ဆိုတဲ့အနေထားဟိုကျွန်မနားလည်ပါတယ်ရှင်ဟုတ်အဲ့ဒါဦးလေးတစ်ချက်အဲ့ဒါလေးဟုတ်ပါတယ်เนาะဟိုလူတွေရဲ့ mindset ကိုပြောင်းအောင်လူတွေကဘာမှပြင်မှာကားစီးရမှာဂုံရှိတယ်လို့ထင်တဲ့အချိန်မှာ
เนาะเองแลสเปนซี่อ่ะมันก็ไม่ใช่เลยรู้เห็นนะเนาะไอ้หลุสึกคลีดิบาเนาะคุณน่ะจะบอกหรืออุบมาเนาะก้าเย็นอดุดูตองมาพาสเซนเจอร์ก้าดิ6ตึ้งนี่ชื่ออ่ะมั้ยอะซาตัวอ่ะ3ตึ้งชื่อภิแล้วทรัคก้า6ตึ้งชื่อไม่กล้ามุล่ะเนาะบาลุเลยสรอกดีกงเตก้าดิลงรอบลงชื่อเนกงเตเนี่ยสยิกดิอ่ะอลุโลย่อย่อตองเนาะ73สีซีตက်เลยตัวมันตက်ตองไอ้หลุนี้เนี่ยတခြားနည်းနဲ့ထိမ့်လို့ရတယ်ဟာကြီးရှိပါတယ်လို့ကျွန်တော်ကကြုံလို့ပြောပြတယ်ကျေးဇူးများတယ်ဆရာကြီးကိုချင်းမင်းသူရှိပါလားခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပြောပါခင်ဗျာကိုချင်းမင်းသူမီးမရသေးဘူးခင်ဗျာဟုတ်ကဲ့ပြောပါခင်ဗျာဟုတ်ကဲ့ကျွန်တော်စီစီတက်တာကြာတာဆိုတော့ဒေါ်လာစီးစီပါလေတော့ပြောတာတော့လက်ခံပါလေခင်ဗျာအတက်ကြာဆိုတာအတက်ရှိရင်ကြာတော့ရှိမှာပေါ့နော်ခင်ဗျာဟုတ်ကဲ့အတက်ရှိရင်ကြာရှိမှာဆိုတာအတက်ကြာတော့ခင်ဗျာကျွန်တော်တို့ပြီးခဲ့တဲ့2လကြော်ကြော်လောက်ကတက်စီတာကို980ကိုတော်တော်ကြာသေးတယ်980နဲ့ဆိုတော့ตัวซีเดียวเลยป่ะครับโอเคต้มเนตุฤดีป่ะต้มซ้วยเนตุฤดีป่ะโอเคอะคู่จ้ะเหรอครับที่2ลาต้อต้วมมาป่ะเนาะเตยตะซีเตยตะซีเตยตะซีตัดตัวเราอะคู่เรา955เจ็ดตาเรามันตะรีป่ะ955เจ็ดตัวอีป่ะเนาะโอเคตะลีตาโอเคโอเคกูไอ้มาเนี่ยยางกงเพ่มาจ้ะเราตะดิ้นตาฤดีเนี่ยมาจิญญาราก็800จ่อลีฤดีเว้ยสิเลยครับนายกันลงเนี่ยไอ้ใต้ตาแล้วไม่ตุญญีอ่ะแล้วสิเลยป่ะกูอ่ะอะบาเจ้าไม่ตุญญีอ่ะแล้วป่ะနောက်ကတက်တာတော့တက်တယ်ပြတ်ပြီးရင်ပြန်မကြတာကြဘာကြောင့်မလို့လဲပေါ့ဟုတ်ကဲ့ကျွန်တော်တို့ကျွန်တော်တရုတ်ဆိုင်ကယ်တွေကအခုရပ်ပလက်နဲ့တွက်ကြည့်မယ်ဆိုရင်ရပ်ပလက်တစ်ခုကိုတသိန်းပေါ့ဗျာရပ်ပလက်တစ်ခုတသိန်း65ရပ်ပလက်ဆို65သိန်းတရုတ်ဘင်းကရှိတယ်ဗျာဟုတ်ကဲ့အဲ့နေ့စဉ်တွေမြန်မာသုံးဆွဲနေတဲ့သူတွေလည်းတော်များတယ်ဗျာဟုတ်ကဲ့အဲ့ဒီကမှာကျွန်တော်တို့စီစည်းတွေကတက်တက်လာတော့ကျွန်တော်ဆိုင်ကယ်စီးရမှာကိုကျွန်တော်လန့်လန့်နေတယ်ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့မှာတွင်ကျွန်တော်တို့ပြီးသွားလာဒီနေနဲ့လည်းရန်စိတ်တရားထူတဲ့ခါကျတော့သူစာဝင်းနေချက်တဲ့မှုလေးတွေသွားသိလာသိလေးတွေမြင်မှားမှုလေးတွေကြောင့်မလို့ဟိုတနေ့ဒီဒီကာတွန်းတစ်ခုတော့မှကျွန်တော်သတင်းစာထဲမှာဖတ်လိုက်ရတယ်ဗျာဟုတ်ကဲ့အဲ့ဒါကုန်သိန်းဟိုရဲစီစင်းလုံးနေရာတက်လာပြီတဲ့စီစင်းလုံးနေတက်လာတော့ကျွန်တော်ဝင်ဆောင်ကားလေတဲ့တိတ်ပိုးဆောင်ကားလေတက်ယူအောင်ပါဘောတဲ့ကုန်သိန်းနေခါပြန်ကြောလိုက်တာရုပ်ပြောင်းလေးရေးတာဟုတ်ကဲ့ကုန်သိန်းတက်ယူပါတက်ယူပါတဲ့မင်းတို့တက်ယူငါကလည်းကြည့်လို့ဒီဘွားကပြန်တက်ယူမော့ကွာတဲ့ကျွန်တော်ကြားတော့နောက်တော့ကျွန်တော်ကြည့်လို့ဒီပဲကောင်းမဖြစ်နဲ့ရောက်တဲ့ပေါ်ရအဲ့ဒါလေးကျွန်တော်တို့တက်နိုင်မယ်ဆိုလို့ချင်းဟိုဆိုးရကပဲထိမ့်တယ်ဘယ်သူကပဲထိမ့်တိမ့်မော့ဟုတ်ကဲ့ကြီးနေဈေးနှုန်းလေးနဲ့သူ့အနေနဲ့သူအတင်းတင်းလေးပြန်ဖြစ်စီခြင်းနေပြန်နောက်ခုနဆရာကြီးတွေတော်သွားတယ်လောင်ကန်ဟုတ်ကဲ့လောင်ကန်ဆိုရလဲဆရာကကျွန်တော်တနိုင်ကလုံးနဲ့အတိုင်းတာနေရတော့မဖြစ်နိုင်တော့ဘူးလို့ထင်ပါတယ်ဒါသူအတက်ကြရှိလို့ပဲအတက်ရှိတယ်အဲ့တော့အတက်ရှိတာကျွန်တော်လက်ခံပါတယ်နောက်ကျပြန်ချခြင်းရလဲပြန်ချပေးဖို့လဲကျွန်တော်လိုချင်ပါတယ်အဲ့အလေးလေးကျွန်တော်မေးချင်လို့ပါဟုတ်ကဲ့ဗျကျွန်တော်ဥစ္စာဒီမှာတော့တိုက်ရိုက်တောင်းရှိတယ်လို့တယောက်မှမရှိပါဘူးလို့ဒါပေမဲ့သို့တော်လဲကိုကြီးကြီးအောင်ဥစ္စာဘယ်လိုမြင်လဲခင်ဗျကျွန်တော်ကနှစ်ဆရာကိုကျွန်တော်မိကုန်းတစ်ခုမေးချင်တာဗျဟုတ်ကဲ့သူကအချစီမှာဒီတူလောင်ကန်နေတဲ့ဝယ်ထည့်မယ်ပေါ့ဟာခုနဆရာပြောခဲ့တာလေဟုတ်ကဲ့အဲ့တော့ဘယ်သေးကိုကျွန်တော်တို့အချစီလို့ခေါ်မှာလဲဆိုရင်မိကုန်းလေးမေးချင်တာဒါလွန်ခဲ့တဲ့ဒီရက $80ကနေဒါဒီနေ့ဆို $86ဟုတ်ကဲ့$86ကိုကျွန်တော်အကျစီတတ်မှာမလား $60ကိုအကျစီလို့တတ်မှာမလား$50ကိုအကျစီလို့ကျွန်တော်တတ်မှာမလားကျွန်တော်တို့တတ်လုံ$50မရောက်ခဲ့ဘူးဆိုရင်ကျွန်တော်တို့ကမဝယ်တော့ဘူးလားအဲ့မိကုန်းကျွန်တော်ကြီးကျင်တာကြာဆရာသူဟုတ်ကဲ့ဟောအဲ့ဒါကဒီလိုပါเนาะဒီဥပမာပြောကြဆိုပေါ့เนาะဟို1900နဲ့94ခုနှစ်က IMF တို့ World Bank တို့စပြီးပေါ်ပေါက်တဲ့အချိန်တုန်းကရွှေဈေးနဲ့သူကဒေါ်လာဈေးကိုတတ်မှတ်တဲ့အခါမှာเนาะရွှေ1 try ounce ကို38ဒေါ်လာဖြစ်ပါတယ်เนาะအဲ့ဒီ38ဒေါ်လာဒီနေ့ရွှေ1 try ounce ဆို1373ဒေါ်လာဖြစ်နေတာကိုတွေ့ရပါလိမ့်မယ်เนาะအဲ့တော့ဟိုအရင်လွန်ခဲ့တဲ့နှစ်ပေါင်း90နဲ့အခုကွာခြားချက်ကတော့တက်နေတာပဲเนาะဥပမာအခုဟို73စီပဲပြန်ပြောကြသို့ဒေါ်ဟိုပါဗောဓာတ်စီဆိုပါသို့เนาะဓာတ်စီကเนาะလွန်ခဲ့တဲ့အနှစ်90တုန်းကအဲဒေနန်စိတစီကို5.3 ဒေါ်လာပဲရှိတယ်လေเนาะအဲ့ဒါကြောင့်လဲဗမာပြည်မှာဟိုဟိုဓာတ်စီတကားလန်ကိုဟို3ချက်ခွဲတို့ခုနှစ်ချက်တို့15ချက်တို့ကြားဖို့မှာပေါ့နောက်မှာ25ချက်နောက်180နောက်180ကို8.3စဖြစ်ပြီးတော့1500နေအခုတို့တက်လာတာเนาะအဲ့တော့ဟိုဘယ်ဟာသေးကြတယ်ဘယ်ဟာသေးတက်တယ်ဆိုတာသူ့ခေတ်ကာလနဲ့အချိန်အခါအခြေအနေပေါ်မှာမူတည်ပြီးတွေ့ရတာ
အဲ့ဒါတွက်တဲ့အခါဒီကြတော့ကုံစယ်တွေကအတဆုံးอืมเนาะကုံစယ်တွေကတော့သူတို့ကဟိုရှုံးရင်ဘယ်တော့မှလှုပ်လို့မရဘူးอืมเนาะကုံစယ်ဆိုတာရှုံးလို့ဆက်လှုပ်လို့ရှိရင်အရင်ပြုတ်ပြီးတော့ဒီအလုပ်ရသွားမှာတော့ဟုတ်အဲ့ဒါကြောင့်ဘယ်တော့မှအရှုံးခံလို့မရဘူးသူတို့ကဟိုအမျက်ကြီးမစားဖို့ပဲအရေးကြီးတယ်เนาะอืมအဲ့တော့အမျက်ကြီးမစားဖို့ဆိုတဲ့နေရာမှာခုနပြောတဲ့ဟိုကြတဲ့အချိန်မှာဥပမာဒီရေတန်စိမ့်ကိုပဲပြောကြသို့ရေတန်စိမ့်ကเนาะဟို40ပတ်ဝန်းကျင်ဆိုကြတယ်လို့ပဲသတ်မှတ်တယ်อืมเนาะဘာလို့လဲဆို125တွေပါတယ်ဒီဖြစ်ခဲ့ဘူးတာဟုတ်เนาะအဲ့တော့အခုတက်နေပြီပေါ့တက်နေပြီဆိုတာကမ္ဘာဈေးကွက်ကိုကြည့်လိုက်တော့အခုက88တွေပါ88ဟုတ်တယ်เนาะအဲ့တော့ဟိုတက်နေပြီလို့ပဲမြင်ပါเนาะမြင်ပြီးရင်ဒါဟိုအခုနေဥပမာ88မှာဝယ်ထားတဲ့ဟာကလောင်းထားလို့ရှိရင်တရားဖြစ်တဲ့အချိန်မှာကျတော့ဟို80လို့90လို့တင်းတင်းလေးစီနဲ့ကြိုက်တဲ့နှုံးနဲ့တွက်ပြီးရောင်းလို့ရတာပေါ့အဲ့ဒီသဘောတရားကိုပြောပြတာပါเนาะဆိုတော့အတိအကျကြီးဘယ်ချိန်မှာကြမယ်ဘယ်ချိန်မှာတက်မယ်ဆိုတာကတော့ဒီကမ္ဘာ OPEC နဲ့အမေရိကန်နဲ့ပြီးတော့ကမ္ဘာကြီးရဲ့ဒီနေ့ဥပမာဟိုအာရဗ်နိုင်ငံတွေနဲ့ဒီအနောက်နိုင်ငံတွေနဲ့ရုရှားနိုင်ငံကြီးနဲ့ဒီအနောက်နိုင်ငံတွေနဲ့ဟိုသူဟိုသီအေးတိုက်ပွဲကစားနေတဲ့အပေါ်မှာမူတီဗီဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံလေးအနေနဲ့ကတော့အားမဝင်ပါလို့မရဘူးဟုတ်ကဲ့ဆိုတော့ကိုကြီးကြီးရောက်ဒါနောက်ဆုံးမိကုန်းမှာခင်ဗျာဒီအခုဖြစ်နေတဲ့ဈေးနှုန်း trend ကဘယ်အချိန်လောက်အချိန်တိကျတော့မဟုတ်ပါလိမ့်ပြန်ကျလာနိုင်ကြီးမြင်လားအဲလောလောဆယ်ကတော့ကျွန်တော်တို့ဘယ်လိုပြောမလဲအချာဆိုပြီးတော့ကျွန်တော်တို့လောလောဆယ်ဒီတရနေ့ရက်ကိုကျွန်တော်တို့ဒီ73စီရောင်းနေဝယ်တဲ့လူတွေလူအကုန်လုံးကဟိုဝယ်နေမဝယ်ကြတော့ဗျာဟိုကကြမယ်လို့ထင်ကြတာပေါ့လေသူပြောတော့ခက်တယ်ပေါ့သူကခက်တယ်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကလက်ထဲမှာရှိတာလေးကိုပဲချိန်ကြီးရောင်းနေရတဲ့အနေအထားဖြစ်နေတာပေါ့အဲ့ဒီကောင်ကပို့ပြီးတော့မဆိုးသွားဘူးလားဈေးပို့မတက်သွားဘူးလားကျွန်တော်တို့ကတော့ဒီတခုကျွန်တော်တို့ကဒီစီစီကိုငိမ့်စီကျင်တာဗျမှန်တယ်ငိမ့်စီငိမ့်နေလို့ရှိရင်ကျွန်တော်တို့လည်းလောကကံရအဆင်ကြီးတယ်ဒါအတက်ကြကျန်းလို့ရှိရင်ဒါအကုန်လုံးခံရတာပေါ့ပြည်သူလည်းခံရတယ်ကျွန်တော်တို့လည်းခံဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကိုညောင်းကျေးဇူးအများကြီးတင်ပါတယ်ကိုညောင်းချိန်အတွက်ဟို live ဘွားဆင်းလို့ရပါပြီခင်ဗျပါဝင်ဆွေးနွေးပြတာကျေးဇူးပါဆိုတော့ဆရာကြီးအချိန်ရှိတော့မှကျွန်တော်တို့ဟိုသူကတော့ဖုန်းနဲ့မလို့အားနာလို့ဟိုကျွန်တော်တို့ဆက်ဆွေးနွေးလို့ရတယ်ဆိုတော့အဲ့ဒါပါလဲဆိုတော့ဒီကျွန်တော်တို့ဒီအခု73စီပြဿနာကဒီတက်ဆရာခဏအတွက်ချက်ပြသွားတာ transportation cost ခီးသွားတဲ့လူတွေအခြေခံလူတန်းစားတွေတက်ရောက်မှုရှိတယ်ဆိုတော့ကျွန်တော်ပြန်သွားကြင်တာကကျွန်တော်စိတ်ဝင်စားတဲ့အချက်ကဘာလဲဆိုတော့ဒီကျွန်တော်တို့တော်တော်များများဒီဟိုဈေးကွက်စီးပွားရေးမှာဆိုရင်အစိုးရရဲ့အခန်းကဏ္ဍကိုတော်တော်များများကဖယ်ထားကြင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြည်သူတွေကြတော့လေဒီခါလေးဒုက္ခဒုက္ခတွေရောက်နေလို့ရှိရင်အစိုးရကပို့ပြီးတော့အဲ့ချိန်မှာလုပ်ပိုင်ခွင့်ပို့ရှိစေချင်တာပေါ့နော်အဲ့ဟာကဒီဈေးကွက်နဲ့ကျွန်တော်တို့အစိုးရနဲ့ကဘယ်လိုဆက်ဆက်လဲသူတို့ကတဟဇာတာလားမဟာမိတ်လားသူတို့ကရန်သူလားအစိုးရဆိုတာကနော်စကလုံးကြီးကအစိုးရဆိုတော့နည်းနည်းခွဲကြတာပဲ security စာပြောတယ်စကလုံးကမှားသွားလို့ပါဒါမှ representative ဆိုတော့ကိုယ်စလဲပဲကိုယ်စလဲနော်အဲ့ဒါထားပါတော့အစိုးရဆိုတာကတော့သူကပြည်သူတွေကသူ့ကိုလုတ်ပိုင်ခွင့်အနှင်းထားလို့အနာရှိနေတဲ့เนาะလုတ်ပိုင်ခွင့်တကယ်ရှိသောတာဝန်ရှိသူများဖြစ်ပါတယ်เนาะဒါကြောင့်လုတ်ပိုင်ခွင့်ရှိတဲ့လူအပေါ်မှာလုံးဝတာဝန်ရှိပါတယ်အဲ့လိုပဲပြောချင်တယ်ပေါ့เนาะဘာလို့လဲဆိုတော့ဒီအစိုးရကသူကစဉ်းစားရမှာကိစ္စတစ်ခုပေါ်လာလို့ရှိရင်တဲ့အထူးသဖြင့်ကုန်စည်နှုန်းတက်ပြီဆိုရင်အခုစီစည်နှုန်းတက်တာပေါ့เนาะตัวบ้าจ้องตัดตาเลยอโซยอโซยเนี่ยตาวินชีปกกุมยาอ่ะเนาะโหเสร็จแต่อุ้มมะล่ะอืมเนาะคือดีเฉยมางารุบาปาวินพี่ลงอ่ะออกมาเลยอืมเนาะอเกยล้วยฌานงกั้นตัดอ่ะออกมาอืมเนาะไอ้หลุลุพุอะตั่วเฉยตันบีล่ะอืมตันบีဆိုလို့ရှင်งารุอ่ะอ๋อบะลောက်ลุเป้နိုင်เลยซวนอาชีเลยอะอะอธิบดีอ่ะอโซยมาบัดเจ็ตงวยบะลောက်ชีเลยဘာလို့ subsidize လုပ်တာလုပ်ရတော့မှာဟို subsidize လုပ်တယ်ဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကဟိုသူတို့ကငွေကြီးစိုက်ထုတ်ပြီးတော့ဈေးကြုံအောင်ဝယ်ပေးတာလား
ဈေးတက်လာရင်အဲ့ဒီဟိုတက်ဈေးနဲ့ရောင်းမပြောနဲ့ကြာဈေးနဲ့ပဲထိတကူရောင်းပြီးတော့ဘယ်သူမှလိုက်တက်လို့မရအောင်ဖန်တီးတဲ့ဤပေါ့ဒါကကဘာနဲ့မဆိုင်ဘူးပြည်တွင်းပြည်တွင်းနဲ့ဈေးကွက်နဲ့ဆိုင်တယ်ပေါ့နော်အဲ့တော့ဟိုတလောကနေရလာမှုကျွန်တော်ကြားလိုက်တာဒီထိုင်းဆိုးရွားကအဲ့ဒီမှာသူတို့လည်းဈေးတက်တဲ့ပြဿနာရှိနေလို့စီစီးတွေတက်လာတော့သူတို့ထိုင်းဆိုးရွားပုံစံတစ်ခုချပြီးတော့ဒီဈေးတွေတအားထက်မှုတက်သွားအောင်ကြားကန့်ပေးတယ်ဆိုပြီးတော့မှသတင်းတစ်ခုတွေ့ရတယ်ဟုတ်ပါတယ်အဲ့ဒါကြောင့်အဆိုးရွားဆိုတာကတော့လုပ်ပိုင်ခွင့်ရှိတဲ့အတွက်တကယ်တော်လို့ရှိရင်တကယ်အားကိုးတိုက်တယ်လို့ကျွန်တော်ကအဲ့လိုခန့်ယူပါတယ်ကျွန်တော်တို့နိုင်ငံတကာတကယ်ဒီမိုကရေစီဘိုးအိမ်နိုင်ငံကြီးတွေဒီ British တို့အမေရိကတို့တောင်မှအရေးကြုံလာလို့ရှိရင်အစိုးရကိုပဲအားကိုးရတာနော်ဥပမာဟို US မှာ crisis ဖြစ်သွားတယ်နော် 2008 ကတခါတည်းကိုဒါဟို bank တွေ financial institute တွေပြိုလဲကုန်တော့နော်အစိုးရကပဲနောက်ဆုံးကြားကန်ဝင်ကြားကန်ပေးဝင်ကြားကန်ပေးရတာပဲနော်အဲ့တော့ကျွန်တော်တို့ကဒီပြင်သစ်သကလုံးရှိတယ် less fair ဆိုတာအစိုးရဝင်မဆွတ်ဖက်နေအဲဝင်းမဆွတ်ဖက်နေဆိုတဲ့အတိတ်ပဲကเนาะဟိုနေရာတကာဝင်းမဆက်ဖက်ပါနဲ့เนาะဟိုကုံစင်းလုံးလို့ဟာမျိုးဆိုရင်အထူးသဖြင့်ဝင်းဆွတ်ဖက်လို့ပြောဆွတ်ဖက်ပြီပါလားเนาะသူ့ဟာသူဟိုအတက်အကျသွားနေတာသူ့အခြေအနေနဲ့သူသွားတာအမှန်ဆုံးပဲကိုဝင်းဆွတ်ဖက်လိုက်မှပြဿနာကြီးပိုကြီးသွားတာလုံးလို့အစိုးရကိုနေရာတကာဝင်းမဆွတ်ပါနဲ့ပြောတာပါအဲ့တော့အဲ့ဒါနဲ့ပဲတချို့ကအဲ့လိုယူဆပြီးတော့ဒီအထူးသဖြင့်ပေါ့လေမြန်မာနိုင်ငံမှာကဟိုပြည်သူပိုင်းစနစ်ကြီးနဲ့နှစ်ပေါင်းကြာရှည်စွာခံစားထားရတော့เนาะဟိုပြည်သူပိုင်းနဲ့လှုပ်တယ်အစိုးရလှုပ်တယ်ဆိုရင်မကောင်းဘူးလို့မြင်သွားတာမြင်သွားပြီးတော့ဒီဘာမဆိုအစိုးရမပါရဘူးလို့ထင်တာအမှန်မဟုတ်ပါဘူးเนาะအစိုးရကမပါလို့ကိုမဖြစ်တဲ့ကိစ္စမျိုးအခြေအနေမျိုးရောက်လာရင်အစိုးရကသာတင်အလုပ်ပေးလို့ရတာပါเนาะအခုဥပမာစီစေးအကြောင်းပြန်ပြောကြပါလို့เนาะအစိုးရကြီးကရေရှည်အတွက်စဉ်းစားရပြီပေါ့ဟောဒီလိုကြီးဖြစ်ပြီးဒီလိုဆိုဟိုတခါလို125ရေနံစိမ့်တပေပါ125ဖြစ်လာရင်နော်ငါတို့ဘယ်လိုလုပ်မလဲဒီလိုပြည်သူတွေလှိမ့်ပိပြီးခံရမှာလားဆိုတော့မိကုန်းထုတ်ရအောင်မယ်လေထုတ်တော့ဟာဒီလိုတော့မဖြစ်သင့်ဘူးမဖြစ်သင့်ရင်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဆိုတော့ဒါရေရှည်စဉ်းစားတဲ့အခါမှာအဓိကကတော့နော်ဒီ fossil fuels ဟိုကြီးပဲအားမကူဘူးတခြားနီလန်းနေတခြားနီလန်းနေလဲရေရှည်အတွက်လုတ်ဖို့အတွက်ဟာတွေဖန်တီးရတော့မှာပေါ့เนาะနောက်ပြီးတော့ကြာတော့ခုနလိုဟိုကုံစင်းလုံးဒီကားတွေထရက်ကားတွေရွယ်ပို့ပြီးအားပေးအများပြည်သူသုံးတဲ့ကားတွေပဲပို့အားပေးလိုက်ရင်တော့ဒါအများသူပြည်သူသုံးဆိုတာတက္ကစီတွေပါပါတယ်ဟုတ်ကဲ့เนาะဟိုတချို့ကျွန်တော်ကဒီဘာပြည်ကြီးကိုဘုံဝင်မကြတာနေအများကြီးရှိတယ်ကြာဟိုထင်းထင်းရှားရှားကြီးတစ်ခုပြောကြလို့ဆိုရင်အစိုးရဌာနကြီးတွေနဲ့တော်တော်ကြီးကျယ်တဲ့ဌာနကြီးတွေကတက္ကစီဘုံဝင်ရဆိုပြီးစိုက်ပုတ်ကြီးတွေတတ်တတ်ထားတာတွေ့ရတယ်။တော်တော်ဟိုအောက်တာပဲနော်။တက္ကစီဆိုတာအများပြည်ပြည်စီးတဲ့ public vehicles ဟုတ်ကဲ့။အဲ့ဒါကြီးကိုတွားကန့်တတ်တယ်ဆိုကြတဲ့ကူကအဲ့ဒါဒီရဲ့ mindset ကြီးကမှားနေပြီဆိုတာထင်းထင်းရှားရှားပြတာ။ကျေးဇူးအများကြီးတင်ပါတယ်ဆရာကျွန်တော်တို့ဒီနေ့ညရဲ့မေးပြဇေယျအစီအစဉ်ကလည်းဒီမှာနေပြီးဆုံးပါပြီ။ကျွန်တော်တို့စနေနေ့ညဒီ RFA Radio အစီအစဉ်တွေမှာ Facebook မှာရောညောင် Radio မှာ Dial ထုတ်လွှင့်တဲ့အစီအစဉ်တွေစက္ကန့်ပိုင်းတွေမှာပြီးဆုံးတော့မှာဖြစ်ပါတယ်။ပါဝင်ဆွေးနွေးပေးတဲ့ဆရာရဲ့ဆရာမရဲ့ကျွန်တော်တို့ကိုညင်ညောင်ရဲ့ကျေးဇူးအများကြီးတင်ပါတယ်။မင်္ဂလာညချမ်းဖြစ်ပါစေခင်ဗျာ။Have been listening to Radio Free Asia.